တဏ္ဍာရနေ2553ခုကောဇာတက္ကရ1381ခုဝါစုလက်ပြကျော်12ရက်နေ့ညမန္တလေးမြို့ချမ်းရေတာဇံမြို့နယ်ပြည်ကြီးမြတ်ရှင်လေးကောင်းရဲ့ဓမ္မရခိတဓမ္မယုံ62-63လမ်းကြား32လမ်းလမ်းမပေါ်၌ဆင်းရင်ကျင်းပပြုလုပ်အပ်သည်သာသနာရခိတတနင်းငွေပုံစွမ်းလောင်းအသင်တရင်းစဉ်အကျိန်တရားပြည့်အကျိုးဓမ္မတပင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့ချမ်းရေတာဇံမြို့နယ်ပြည်ကြီးမြတ်ရှင်လေးကောင်းရဲ့နေဥပဒံဒေါ်တင်တင်လှကုံစုံဆိုင်မိသားစုဒေါ်စန္ဒီဟေမန်ဦးစက်ချုပ်လုပ်ငန်းမိသားစုဦးအောင်ထွန်းဒေါ်မာလာအစ်တန်နယ်မိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောမျိုးဆက်သစ်တို့ညီညွတ်ဖို့အမိရသည့်တရားတော်ပြည့်တည်တရားတော်ရဲ့အမိကကဲတစ်ခေါက်ပြောကြည့်ပါဦးဗါရဲလေမျိုးဆက်သစ်တို့ညီညွတ်ဖို့အမိရတဲ့တရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဦးစင်းနေနဲ့ဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်ဒီတရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှ िख ိုးကြရအောင်ဥစဉ်ကလင်္ကာလေးများဆိုပေးတဲ့အခါတို့သူတော်စင်များက၃ခေါက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာဓမ္မဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာဓမ္မဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာသံဃဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာသံဃဂုံဤစိတ်မာတိယုံကြည်မြတ်နိုလက်ဆုံးမို့ရှ िख ိုးပါဤဖရာသံဃာဂုံဤစိတ်မာ
ကဲရနာမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တဲ့ဘာလဲယုဇတ်တေတို့ညီညွတ်ဖို့တစ်ခေါက်လောက်ပြောကြည့်ပါဦးဘာလဲလဲအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်ဇင်းတို့အာ ဘယ်နှမျိုးလောက်ဟောပြောပြတာသင်ကြားပေးမလဲဆိုရင်စုပေါင်း6မျိုးသင်ပေးမယ်ဘယ်နှမျိုးတယ်လဲ6မျိုးပါဗျာအေးအဲ့ဒါဘာလဲပြောရင်နံပါတ်1ကညီညွတ်ခြင်းဟူသည်တဲ့ဘာတယ်လဲညီညွတ်ခြင်းဟူသည်ပါဗျာနောက်နံပါတ်2ကညီညွတ်စေနိုင်ခြင်းအကြောင်းရင်း10ပါတဲ့ဘာတယ်လဲ နောက်နံပါတ်4ကညီညွတ်မှုမရှိရခြင်းအကြောင်းရင်း6ပါတဲ့ဗါတယ်လေညီညွတ်မှုမရှိရခြင်းအကြောင်းရင်း6ပါတဲ့ပြောကြည့်ပါဦးဗါတယ်လေညီညွတ်မှုမရှိခြင်းအကြောင်းရင်း6ပါတဲ့ပြောကြည့်ပါဦးဗါတယ်လေညီညွတ်မှုမရှိခြင်းအကြောင်းရင်း6ပါတဲ့ပြောကြည့်ပါဦးဗါတယ်လေညီညွတ်မှုမရှိခြင်းအကြောင်းရင်း6ပါတဲ့ပြောကြည့်ပါဦး အလုံးပေါင်းတော့ဗန္ဓမျိုးရှိအဲ့ဒီ6မျိုးကိုတို့သူတော်ဇင်တို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားနာကြားကြတဲ့အပိုင်းမှာအဓိကကတော့တို့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ပုဂ္ဂိုလ်များတရားနာကြတယ်တရားနာကြတယ်ဆိုတာဘာဒီအတွက်နာနေတာလဲပြောရင်နံပါတ်1ကတော့ဘာသာရေးဘုသူတ္တရဖို့ဘာရဖို့လဲ ဘာသာရေးဘုသူတ္တရဖို့နံပါတ်1ကယထားတဲ့အဲ့ဒီဘုသူတ္တတိုင်းကျင့်သုံးနိုင်ဖို့ဘာအတွက်လဲယထားတဲ့ဘုသူတ္တတိုင်းကျင့်သုံးနိုင်ဖို့ជីវကျက်ဘယ်နှမျိုးထားရနှစ်မျိုးထားရမယ်နံပါတ်1ကဘာသာရေးဘုသူတ္တရဖို့နံပါတ်1ကကျင့်သုံးနိုင်ဖို့ပြောကြည့်ပါဦးဗာတယ်လဲ ကျင့်သုံးနိုင်ဖို့တော်တော်များများကိုသွားပြီးတော့ကြည့်ဗုဒ္ဓဘာသာမြန်မာလူမျိုးသည်ဘာသာရေးတုဒ္ဒရှိတာတော့မှန်တယ်ကျင့်သုံးမှုအားနေပါနဲ့လဲကျင့်သုံးမှုအားနေကျင့်သုံးမှုအားနေတဲ့အတွက်ကြောင့်ဗုဒ္ဓဘာသာနာမည်ပြက်ရတာတွေမရှိဘူးလားဗုဒ္ဓဘာသာအတွက်နာမည်ပြက်ရဘာပြက်တယ်လဲပြောရင် ခုဗုဒ္ဓဘာသာရဲ့စီမံစည်းကမ်းတွေသွားပြီးတော့ကြည့်ပေါ့လူဆိုရင်လည်းပဲလူစည်းကမ်းရှိဆရာလေးများလည်းဆရာလေးစည်းကမ်းတွေသီလမရှိဘူးလားရှိပါရဲ့ဗျာယဟန်တော်များလည်းပဲယဟန်တော်သီလတွေရှိကြတယ်စည်းကမ်းတွေရှိကြစည်းကမ်းတွေဘယ်လောက်ဖဲသတ်မှတ်တာသတ်မှတ်တာအဲ့ဒီစည်းကမ်းတွေကိုဘယ်လောက်ဖဲသိနေသိနေတကယ်မကျင့်သုံးရင်တကယ်အကျိုးမထူးဘူးထူးရဲ့လား အဲ့ဒါကြောင့်မို့ဒုသူရောဇင်တို့ရဲ့လောကလိုက်ပြီးတော့ကြည်လိုက်ရင်လည်းပဲသူရောကိုရောအာလုံးသောသူရောဇင်များငါးပါးသီလသီတလားမသိဘူးလားသိပါရဲ့ဗျာအေးငါးပါးသီလသိတာတော့မှန်တယ်ဒါပေမဲ့သွားပြီးတော့ကြည်မန်လေးတခွင်ပတ်ပြီးတော့ကြည်ကြည်ပေါ့အရက်ဆိုင်နိုင်လူစီတလားမစီဘူးလားအေးအဲ့ဒါဘာလဲပြောရင်သိတယ်မကျင့်တာဘာလို့တာလဲသိတယ်မကျင့်တာအဲ့ဒါကြောင့်ဘုရားဘာသာနာမည်ပြက်တလားမပြက်ဘူးလား ပြက်တယ်အဲ့ဒါကြောင့်ဘာသာတရားတစ်ခုနာမည်ကောင်းရဖို့ဘာသာဝင်ဥယျာဉ်ညာလာဖို့ဆိုတဲ့အပိုင်းမှာလက်တွေ့ကျင့်သုံးပြရတဲ့ပုဂ္ဂိုလ်မရှိရင်အဲ့ဒီဘာသာကိုစိတ်ဝင်စားမှုမရှိဘူးရှိရလားဗုဒ္ဓပြောတဲ့စည်းကမ်းတွေဘယ်လောက်ဖဲကောင်းကောင်းသင်ကြားပြတာတဲ့စနစ်ကဘယ်လောက်ဖဲစနစ်တွေကြနေကြနေနောက်ကကျင့်သုံးမှုမရှိရင် အဲ့ဒီတရားများသည်ဘာနဲ့သွားပြီးတော့တူတယ်လဲပြောရင်တို့သူတော်ဇင်များယောဂါဖြစ်တဲ့အခါစေကံစေယုံသွားသလားမသွားဘူးလားသွားကြတယ်အဲ့ဒီမှာသွားလိုက်ရင်ဆေအောင်ကလိုအပ်တဲ့မက်ဒီကယ်ချက်ကလုပ်သလားမလုပ်ဘူးလားလုပ်တယ်ဒေဒီချာချာကြကြနာနာဆေးစစ်ပေးတယ်ဒါဒီထိုးဆေးနဲ့လုံးဝမလားဒါမှမဟုတ်ရင်တောက်ဆေးနဲ့ပြောက်မလားသူကိုယ်တိုင်ဆုံးဖြတ်တယ်တကယ်လို့ဒီယောဂါက တောက်ယုံနဲ့တင်ပြောက်တဲ့အနေထားမှာရှိရင်ဆေးပေးလိုက်ပါပေးလိုက်လေဆေးပေးလိုက်တယ်ပေးလိုက်ပြီးဒီဒီချာချာလဲမှာလွတ်လိုက်တယ်
ဒါကမနေ့တစ်ကြိမ်နေ့တစ်ကြိမ်ညတစ်ကြိမ်တောက်ရမယ်ဆိုပြီးတော့စနစ်တကျမှားလွတ်လိုက်တာတော့မှန်တယ်ဆေးယူခဲ့တာလည်းမှန်တယ်ဆေးကောင်းတာလည်းမှန်တယ်ဒါပေမဲ့ယူလာတဲ့ပုဂ္ဂိုလ်ကအိမ်ရောက်တဲ့အခါကျတော့အဲ့ဒီဆေးကိုခုံလေးပေါ်တင်ထားလိုက်ဖျားစင်ပေါ်မှာတင်ထားလိုက်လက်ထဲမှာဆုပ်ထားလိုက်ယူနေတယ်ယောဂပြောက်ရလားအဲ့ဒါဆရာဝန်ရဲ့အပြစ်လားလူနာရဲ့အပြစ်လားအေးခိုးစားကဗုဒ္ဓမမှားဘူးပြည့်တဲ့နောက်ကကျင့်သုံးတဲ့ပုဂ္ဂိုလ်ကအကောင့်ထဲပေါ်တဲ့ပုဂ္ဂိုလ်နဲတော့ဘုရားဘာသာနယ်ပယ်မှာသွားပြီးတော့ကြည်လိုက်ရင်မူးတယ်ယမ်းတယ်နော်လွန်ကျူးကြတယ်ပြဒနာမျိုးစုံတွေတက်တယ်ဆိုတော့တဖြည်းဖြည်းနဲ့ဘာဖြစ်ရတယ်လဲပြောရင်ဘာသာတရားသိက္ခာကြရတယ်ဘာကြလဲเออบาตาเตยไตขาจ้ะတော့ဘဇူပါယောပြီးไตขาจ้ะလဲပြောရင်အဲ့ဒီဘာသာတရားကိုထိမ့်သိမ့်စောင့်ရှောက်နေတယ်ဘုန်းကြီးတွေပါไตขาจ้ะတယ်จ้ะသလားမจ้ะဘူးလားเอ๊ะတို့သူတော်ရှင်တို့ရဲ့အိမ်နေလို့ပါပဲဥစဉ်တို့ကလည်းသာသနာအိမ်ကိုစောင့်ရှောက်နေရဘာကိုစောင့်ရှောက်ရသာသနာအိမ်တော်ကြီးကိုစောင့်ရှောက်ပြီးတော့နေရတယ်ဒီအိမ်တော်ကြီးဆေးရောင်နေကြာသွားသလားဒါမှမဟုတ်ရင်ဒီအိမ်တော်ကြီးဆွေးမြေ့ပြီးတော့လာသလားဘယ်နှန်းကချွေရင်းချက်ရှိသလဲဆိုပြီးတော့သာသနာဘောင်မှာနေကြတဲ့ပုဂ္ဂိုလ်များသာသနာအိမ်တော်မှာနေကြတဲ့ပုဂ္ဂိုလ်များကြည်ရသလားမကြည်ရဘူးလားကြည်ရပါဘူးတို့သူတော်စင်များကိုယ့်အိမ်ကိုစောင့်ရှောက်တယ်လို့ပေါ့ကိုယ့်အိမ်ကိုနှစ်တိုင်းနှစ်တိုင်းပြန်ပြန်မိကြည်သလားမကြည်ဘူးလားကြည်တယ်တို့စောက်ထားတဲ့အိမ်သည်ဆေးရောင်အားနည်းလာတာလားဘာပျက်စီးမှုရှိသလဲခေါင်းမိုးမလုံတာလားနဘေးကခြံခတ်ထားတာကမလုံတာလားကြည်သလားမကြည်ဘူးလားအဲ့ဒါဘာကြောင့်ကြည်တာလဲပြောရင်မပြက်အောင်လို့ဘာလို့အောင်လို့လဲမပြက်အောင်လို့စောင့်ရှောက်ကြတာအဲ့ဒါကြောင့်သာသနာမှာနေကြတဲ့ပုဂ္ဂိုလ်ကလည်းသာသနာကိုစောင့်ရှောက်ခြင်းနဲ့စိတ်တဲ့လူသလားမလူဘူးလားလူသားလောကကလည်းကိုယ်အိမ်လုံယုံနဲ့တင်တကယ်မလုံဘူးသာသနာပါလုံအောင်စောင့်ရှောက်ဖို့လူသလားမလူဘူးလားเออไอ้อะจังเบนั้นมาเว้ยตั้วพี่รอจี้จี้พุทธบาทาออมเย็นผู้สู่แต่นั้นมาเตียก้องอยู่เนี่ยดิไม่ปี้ผู้จิ่นต้องปะมาออมเย็นมาบ่มาออมเย็นมาแลจิ่นต้องปะมาออมเย็นมาไอ้อะจังดุตุรอศีลเมียจิ่นต้องต้องอาภิญทานนารอจี้กูส่องช่องหลุไม่อยากหูล่ะอยากเด้อะคูดุตุรอศีลโตอะคูดีมายี้ท่าเด้อฮะบาธรรมอยู่เนี่ยแหละธรรมรักขิตาဓမ္မရခိတာဆိုမြန်မာလိုပါပြောတရားကိုစောင့်ရှောက်တာနော်ဘာလို့တာလဲအေးအဲ့ဒါတရားကိုစောင့်ရှောက်တယ် looking after the ဓမ္မပေါ့ဓမ္မကိုစောင့်ရှောက်ပြီးတော့နေတာဓမ္မကိုစောင့်ရှောက်တယ်ဆိုတော့ပြီးထားတဲ့နာမည်အတိုင်းဆိုရင်တော့တကယ်ကောင်းတယ်ကောင်းသလားမကောင်းဘူးလားကောင်းတယ်ဓမ္မကိုစောင့်ရှောက်တယ်ဆိုတာဓမ္မကိုကျင့်သုံးပြမှာဘာလို့တာလဲစောင့်ရှောက်တာဟုတ်လားဓမ္မကိုစောင့်ရှောက်တဲ့အတွက်ကြောင့်ဖယားကိုစောင့်ရှောက်ရကြတယ်။နောက်တစ်ခုကသာသနာကိုစောင့်ရှောက်ရကြ။ဘာကိုစောင့်ရှောက်ရကြ။အေးအဲ့ဒါကြောင့်မို့ဦးဇင်းဆိုလိုချင်တာကဒါတွေကိုဘာကြောင့်ပြောနေရတာလဲဆိုရင်တရားသည်နာပြီးုံနဲ့တင်မပြီးဘူး။ဟုတ်လား။ဘာနဲ့တင်မပြီးဘူးလဲ။နာပြီးုံနဲ့တင်မပြီးဘူး။သာဓုခေါ်တဲ့ုံနဲ့တင်မပြီးဘူး။မှတ်စုထဲမှာရှိုံနဲ့တင်မပြီးဘူး။နှလုံးသားထဲမှာထည့်ပြီးလက်တွေ့ကျင့်မှုလိုသလားမလိုဘူးလားအေးအဲ့ဒါမျိုးဗုဒ္ဓဘာသာတွေဖြစ်ဖို့ရာဥစဉ်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ရည်ရွယ်ချက်နှစ်မျိုးထားပြီးတော့တရားနာရမယ်နံပါတ်1ဘာသာရေးဘုသူတရဖို့နံပါတ်2အဲ့ဒီရထားတဲ့သုတ္တတိုင်းကျင့်သုံးနိုင်ဖို့ရည်ရွယ်ချက်ဘယ်နှမျိုးကဲအဲ့ဒီရည်ရွယ်ချက်နှစ်မျိုးနဲ့နာပြီးဆိုတော့ကြံ့ကြံ့နာနာတရားနာသူဖြစ်ဖို့ဆိုရင်ဒီတိုင်းလေးနဲ့တင်မရဘူးဘလို့နာရမလဲပြောရင်စလုံးသုံးလုံးနဲ့နာပါတဲ့ဘယ်နှလုံးနဲ့နာရစလုံးသုံးလုံးနဲ့နာကြပါရဘာရင်နဲ့နာရမလဲပြောရင်နံပါတ်1တတိနဲ့နာတဲ့ဘာနဲ့နာရဘာနဲ့နာမလဲတတိကပါဠိစကားမြန်မာလိုပြောရင်အောင့်မေ့ခြင်းအမှတ်ရခြင်းအဲ့ဒါကိုပါဠိဝေါ်ဟာရတိုင်ပြန်မွေးစားလိုက်တော့ပါဠိသက်ဝေါ်ဟာရဘာဝေါ်ဟာရလဲပါဠိသက်ဝေါ်ဟာရတတိတိုင်ထားပြီးတော့သုံးထားတယ်အ
အဲ့ဒါကြောင့်ဒုသူတော်ရှင်များတရားနာတဲ့အခါကျတော့တရားကိုဘာလို့အောင်ဆိုရင်အောင်းမေထားရမယ်အမှတ်ရထားရမယ်ပါဠိလိုပြောရင်တတိထားရဘာထားရမလဲပါဘာကြောင့်တတိထားရမယ်လို့ပြောရတယ်လို့ဆိုရင်တတိမရှိဘဲနဲ့ထိုင်းနေရင်အဲ့ဒီတတိကလွင့်နေရအကုန်လွင့်သလားမလွင့်ဘူးလားစိတ်ဓာတ်တွေကဟူရောက်ဒီရောက်နေဖြစ်ရင် တရားဝယ်ပြီးပြန်သွားတာတော့မှန်တယ်ဒါပေမဲ့သူ့ဘဝအတွက်ကျင့်သုံးစရာမှတ်မိရဲ့လားအေးအဲ့ဒါကြောင့်မို့ဘာနဲ့နာတတိနဲ့နာတဲ့ဘာနဲ့နာရနောက်နံပါတ်နှစ်ဘာနဲ့နာမလဲလို့ပြောရင်တမာဓိနဲ့နာရမယ်ဘာနဲ့နာရတမာဓိနဲ့နာရမယ်တမာဓိကလည်းပါဠိစကားမြန်မာလိုပြောလို့ရှိရင်ကောင်းစွာ อายุตะคู่อบอมาสိတ်กูฉะทาจีนเนี่ยบาเลยกองสวาอายุตะคู่อบอมาสိတ်กูฉะทาจีนเอ้อล่ะจองเตียนาเดปกโกติกองสวาฮ้อนี่เดเตียอายุอบอมาสိတ်กูฉะทายะเมฮอดล่ะบะนะลงยะตัวบาดิเนนายะมะเลตะดิเนนาตะมาธิเนนา အရေးကြီးတာကတော့ပညာနဲ့နောက်ကနာဖို့ပဲဘာနဲ့နာရမလဲပညာနဲ့နာကြပါရမယ်ပညာကလည်းပါဠိစကားပနဲ့ညာနဲ့ကိုပေါင်းဆက်ပြီးတော့ပကပကာရညာကဇာနာတိပကာရိနဇာနာတိတိပညာပကာရိနအပြားအဖြင့်ဇာနာတိတိတ္တပါပေဣတိထို့ကြောင့်ပညာပညာမြည်အပြားအဖြင့်တိတ္တလို့ပညာ ပါတယ်လေအပြားအဖြင့်သိတတ်လို့ပညာအပြားအဖြင့်သိတာဘလို့သိတာလဲပြောရင်နိုးရင်စမ်းသိအင်ဒီတေးကိုပြောတာအကြောင်းအရာတစ်ခုကိုအသေးစိတ်သိတာဘလို့သိတာလဲအကြောင်းအရာတစ်ခုကိုအသေးစိတ်သိတာအဲ့ဒါကိုအပြားအဖြင့်သိခြင်းဘာသိခြင်းလဲအဲ့ဒါကြောင့်တရားနာတဲ့ဒုသူတော်ရှင်များလုံးထွေးပြီးတော့မနာနဲ့တပိုင်းတပိုင်းစီကြကြနာနာသိအောင်နာ ခွဲကြံစိတ်ဖြာပြီးတော့နာဘဝနဲ့ရှင်ပြီးတော့သုံးသက်ပြီးတော့နာဖို့လိုသလားမလိုဘူးလားအေးအဲ့ဒါမှဟောသူလဲအကျိုးရှိနာသူလဲပဲအကျိုးရှိတရားဝဲကျင့်ပါတဲ့သူလဲအကျိုးရှိအဲ့ဒီလိုမှမဟုတ်ရင် waste time နဲ့ waste money ပဲငွေဖြုံးတာနဲ့အချိန်ဖြုံးတာပဲဟုတ်လားအဲ့ဒါကြောင့်တရားနာတဲ့တို့သူစလုံးဘယ်နှလုံးနဲ့နာရမလဲသုံးလုံးနဲ့နာပေးပါတဲ့ဘာတွေနဲ့နာရ တတိနဲ့နာတမာတိနဲ့နာပညာနဲ့နာစလုံးဘယ်နှလုံးနဲ့လဲအေးအဲ့ဒီစလုံးသုံးလုံးမိုင်းဖုနက်ရယ်ကွန်စန်ထရေးရှင်းရယ်ဝစ်ဒမ်ရယ်စလုံးဘယ်နှလုံးလဲသုံးလုံးရှိတယ်ဒီစလုံးများသွားပြီးတော့ကြည့်ရင်တလုံးနဲ့တလုံးကချိတ်ပြီးတော့နေတယ်အင်တာဒီပန်ဒန့်အင်တာရယ်လက်တစ်ဖြစ်တယ်တလုံးနဲ့တလုံးကဆက်ဆက်ပြီးတော့နေတယ်တတိရှိမှတမာတိရှိတမာတိရှိမှပညာရှိ တလုံးဖြုတ်လိုက်ရင်အကုန်ပြုတ်ကြတယ်တတိမရှိရင်တမာရီမရှိရင်ပညာမရှိဘူးအဲ့ဒါကြောင့်ဒုသူတော်ရှင်များတရားနာနေတာထိုင်နေတာတူပေမဲ့တယောက်နဲ့တယောက်တူနိုင်ရဲ့လားမတူနိုင်ဘူးဟောတဲ့ပုဂ္ဂိုလ်ကွာလို့လားပြောရင်တော့တပါးရဲ့ပဲထိုင်တဲ့နေရာကွာလို့လားပြောရင်ဒီနန်းမှာတန်းစီထိုင်သလားမထိုင်ဘူးလားထိုင်နေတာပဲမကြားလို့လားပြောရင်လေကြားတော့ကြားနေတာပဲဒါပေမဲ့ attention ပေးမထားရင်အာယုံစိုက်မထားရင်အဲ့ဒီပုဂ္ဂိုလ်ကသိရလားမသိဘူးအဲ့ဒါကြောင့်တို့သူတော်ရှင်တို့တရားနာတယ်တရားဟောတယ်ဆိုတာစာသင်ခန်းတစ်ခန်းမှာစာသင်ပေးတာနဲ့အတူတူပါပဲဟုတ်လားဒါဒီ classroom တစ်ခုလို့သာသဘောထားစာသင်ခန်းရှိကဟောနေတဲ့ဘုန်းကြီးတွေအဲ့ဒီစာသင်ခန်းကဆရာတို့သူတော်ရှင်များတွေစာသင်ခန်းတွေကကျောင်းသားနော် အဲ့ဒီကျောင်းသားဖြစ်တဲ့ပုဂ္ဂိုလ်ကြီးခုဒီဘက်ကဆရာဖြစ်တဲ့ပုဂ္ဂိုလ်ကနေစာသင်ခန်းမှာတည်းမှာကိုသင်ပေးလိုက်ကြစာသင်ပေးလိုက်ကြတဲ့အခါကျတော့အားလုံးသိတယ်လို့ထင်ရသလားမထင်ရဘူးလားထင်ရတယ်နော်ထင်ရတယ်အေးအားလုံးသိလောက်တဲ့ထင်နေဆိုပေမဲ့တကယ်ကြကြနာနာသိမသိကိုကစမ်းသက်ခြင်းမေးခွန်းတာထုတ်ချလိုက်ဘာသာထုတ်ချလိုက် မေကွန်ထုတ်ချလိုက်ရင်အဲ့ဒါကိုဖြေကြတဲ့ပုဂ္ဂိုလ်တွေမှာအောင်သူလည်းပဲပါတယ်ကြသူလည်းပဲပါတယ်ဂုံတူးနဲ့အောင်သူလည်းပါတယ်ပါသလားမပါဘူးလားအဲ့ဒါစာသင်နဲ့စာသင်ခန်းမှကွာလို့ဟုတ်ရဲ့လား
ရှိကပြောပြသူကွာလို့ဟုတ်ရဲ့လားမဟုတ်ဘူးဒါပေမဲ့ကြောင်းသားရဲ့အာယုံဆိုင်မှုဘာကွာတာလဲကြောင်းသားရဲ့အာယုံဆိုင်မှုဒါကြောင့်တရားနာတဲ့ဒုသူတော်ရှင်များလဲထိုင်နေကြတာတော့အတူတူပဲဒါပေမဲ့ပြန်သွားရင်တယောက်နဲ့တယောက်တူရဲ့လားမတူဘူးအဲ့ဒါကြောင့်တရားနာသူတည်လဲပဲတမျိုးတည်းမဟုတ်ဘူးတဲ့သုံးမျိုးရှိတယ်ဘယ်နှမျိုးရှိလဲ စာပေမှာသွားပြီးတော့ကြည့်ရင်တော့အဝကုဇပညာပုဂ္ဂိုလ်ရဲ့ဥစ္စင်္ဂပညာပုဂ္ဂိုလ်ရဲ့နောက်တစ်ခုကဥက္ကုဇပညာပုဂ္ဂိုလ်ရဲ့ဘယ်နှယောက်ရှိလဲ၃ယောက်ရှိတယ်ဒါကပါဠိစကားနဲ့ပေါ့မြန်မာလိုပြောရင်တော့ဘယ်လိုလဲလို့ပြောရင်ပထမပုဂ္ဂိုလ်ကလာတယ်နာတယ်မသိဘူးပြန်သွားတော့လဲဘာမှပါမသွားဘူးပါတယ်လဲ လာတယ်နာတယ်မသိဘူးပြန်သွားတော့လေဘာမှပါမသွားဘူးအဲ့ဒါကအဆိုးဆုံးသောတရားနာဟုတ်လားနောက်သူ့တဲ့တရားနာအစစ်မြင့်လာတာကတော့လာတယ်နာတယ်သိရတယ်ပြန်သွားတော့ဘာမှပါမသွားဘူးပြောကြည့်ပါဦးဗာလဲလဲလာတယ်နာတယ်သိရတယ်ပြန်သွားတော့ဘာမှပါမသွားဘူးသူ့ကြတော့ဘာကွာလာလဲ တိရာကွာတယ်အဲ့ဒါဘာကြောင့်ကွာတာလဲပြောရင်တတိတမာရိပညာရှိလို့ဘာရှိလို့လဲတတိတမာရိပညာရှိတော့ဟောပြောပြတာတဲ့ဓမ္မကိုအစအဆုံးသိသလားမသိဘူးလားသိတယ်ဒါပေမဲ့မှတ်မှတ်သားသားမရှိရင်အဲ့ဒီပုဂ္ဂိုလ်ဒီတရားပွဲကအပြန်ထလိုက်တာနဲ့ဘာတွေကျန်နေခဲ့တရားတွေကဒီတရားဟောတဲ့နန်းနဲ့ပြုတ်ကြကျန်ခဲ့ပြီးတော့လူကအခွန်ကြီးတဲ့ပြန်တဲ့တဲ့ နောက်နေ့လင်းလို့သူတို့ဘာကမေးတယ်မင်းတို့မနေ့ကဘယ်သွားညာဘက်မတွေ့ပါဘူးတရားပွဲသွားတယ်ဘာတရားဟောတော့ဆိုရင်မျိုးဆက်တဲ့တို့ညီညွတ်ဖို့တန်းပြီးတော့ထွက်လို့မရဘူးမျိုးမျိုးနဲ့တင်ပြီးသွားတတ်တယ်ဟုတ်လားခေါင်းစည်းကစမေ့တာတွေရှိသလားမရှိဘူးလားအေးအဲ့ဒါမျိုးဖြစ်တတ်တယ်မှတ်မှတ်သားသားမရှိရင်ရရဲ့လားမရဘူးဒါပေမဲ့သူကတင့်နဲ့စာရင်နှစ်တီတော်သလားမတော်ဘူးလား တော်တယ်ဒါပေမဲ့အတော်ဆုံးအကောင်းဆုံးသောတရားနာကတော့ဘယ်ပုဂ္ဂိုလ်ကအကောင်းဆုံးလဲပြောရင်နံပါတ်3ပုဂ္ဂိုလ်နံပါတ်3ကဘလို့နာတယ်လဲပြောရင်လာတယ်နာတယ်သိတယ်ပြန်သွားတော့လဲပါသွားတယ်ပြောကြည့်ပါဦးဗါတယ်လဲပါတယ်နာတယ်သိတယ်ပြန်သွားတော့လဲပါသွားတယ်ဘာတွေပါသွားတရားတွေပါသလားမပါဘူးလား အေးအဲ့ဒါပြန်သွားတာနဲ့တရားတွေကနှလုံးသားထဲမှာပါသွားတယ်ပါသွားပြီးတော့နောက်နေ့မနေ့လင်းတာနဲ့တပြိုင်တည်းသူတို့ဘာတွေကမေးတယ်ဖြေနိုင်သလားမဖြေနိုင်ဘူးလားဖြေနိုင်တယ်တရားဘာတရားဘယ်နှချက်ပြောတာဘာတွေပြောတာသိသလားမသိဘူးလားသိတယ်ကြာကြာနာနာလည်းသိတယ်အဲ့ဒါမျိုးတရားနာတဲ့ပုဂ္ဂိုလ်ကကြတော့ကုသိုလ်နှစ်မျိုးရတယ်ဘယ်နှမျိုးရ နာနေတဲ့အခိုက်တန့်ရတာကဓမ္မတဝနာကုသိုလ်ဘာကုသိုလ်တဲ့ဓမ္မတဝနာကုသိုလ်တရားတော်ကိုနာကြားရခြင်းဆိုတဲ့ကုသိုလ်လင်းသွားတာနဲ့တပြိုင်နက်သူတော်ဘာတွေကနေပြီးတော့ကိုလာမေးတော့ကိုပြန်ပြောရတော့ဘာကုသိုလ်ရဓမ္မဒေသနာကုသိုလ်ဘာကုသိုလ်လဲဓမ္မဒေသနာကုသိုလ်ပြန်လဲဟောကြားခြင်းကုသိုလ်ရသလားမရဘူးလား အေးအဲ့ဒါကြောင့်လောကမှာနေရင်အပြည့်ဝတန်ဖိုးရှိဖို့လူရာပေါ့တရားနာလည်းပဲအပြည့်ဝတန်ဖိုးရှိဖို့လူဘဝနေလည်းအပြည့်ဝတန်ဖိုးရှိဖို့လူသလားမလို့ဘူးလားလူတယ်အဲ့ဒါကြောင့်ဦးဇင်းတို့တိုက်တွန်းနေတာကနာကြားခွင့်ရနေတဲ့အခိုက်အတန့်မှာနံပါတ်3ပုဂ္ဂိုလ်ဖြစ်အောင်ဘယ်လိုနာရမလဲလာတယ်နာတယ်သိတယ် ပြန်သွားတော့လေပါသွားတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုသလားမလိုဘူးလားကဲအဲ့ဒီအင်္ဂါရမြန်းတဲ့အညီနာပြီဆိုတော့တရားကောင်းစီဘာပေးတာမျိုးဆက်တိတ္တုညီညွတ်ဖို့ပြောကြည့်ပါဦးဗါတယ်လေမျိုးဆက်တိတ္တုညီညွတ်ဖို့ဒီကောင်းစီကိုကြည့်ရင်နှစ်ပိုင်းခွဲလိုက်ပေါ့မျိုးဆက်တိတ္တုကဓပိုင်းညီညွတ်ဖို့ကဓပိုင်းဘာနဲ့ပါတယ်လေ မျိုးဆက်တဲ့တွေကိုဘာကြောင့်တည်ပြီးတော့ညီညွတ်ခိုင်းတာလဲလို့ပြောရင်ဒီခေကြီးကိုလိုက်ပြီးတော့ကြည့်ရင်တဖြည်းဖြည်းနဲ့လူတွေများလာတာလဲမှန်တယ်အဖွဲ့စည်းတွေများလာတာလဲမှန်တယ်အိမ်တွေများလာတာလဲမှန်တယ်
Taime ni ye ne we the lama we ula. We de ain't got ni da dong. The kali jaro we the lama we ula. Ain't ni de si ching a we ni da. Hola, barele. Ain't ni de si ching a we de. Eram you we ni de boguri a locama. Ninumu ya ya la. Maya. Era jamu. Ban lunga me lo lo. Logama. Lumu ye ve lo lo. Pada ye ve lo lo. Siwa ye ve lo lo. Adiga ye jira di. Ninumu ye jire. Ba ye jile. Ninumu masire bogo di. Ya tare bawa. Da dangu. Alaga kong yare. Pari kong yadale. Lubyo yi. Yam chini yarane. Cheng kong na lama kong la. ကုန်းနဲ့တယောက်နဲ့တယောက်ဆောင်ရတာနဲ့ချင်းကုန်းသလားမကုန်းလားကုန်းနဲ့ကုန်းမိသားစုအတွင်းနဲ့ပဲជីကြီးပေါ့အဖေရဲ့အမေရဲ့ရှိတယ်နှစ်ယောက်ဒီညီညွတ်နေမှာအဖေကလည်းအမေနဲ့မတည့်အမေကလည်းပဲအဖေနဲ့မတည့်အဲ့ဒီမိသားစုဘယ်လောက်ဖဲငွေကြီးတွေချမ်းသာချမ်းသာစိတ်မစင်းရဲဘူးလားတယောက်နဲ့တယောက်မမြင်ရင်လို့လည်းမရမြင်လည်းမမြင်ခြင်းအဲ့ဒါအိမ်ထဲမှာပဲအတူတူနေနေရပြီးတော့ ဒီလိုသာပေါင်းတင်နေရတဲ့ပုဂ္ဂိုလ်များသည်နဘေးကကြည့်ရင်တော့ဟာတိုက်ကြီးနေဟာကားတွေနေစီးစိမ်တွေကပြည့်နေတာပဲဘယ်လောက်များချမ်းသာလိုက်မလဲလို့ထင်ရသလားမထင်ရဘူးလားအတွင်းမှာဝင်ကြည့်ရင်အပူတွေကြီးတယ်ပဲဟုတ်လားမိဘနဲ့သားသမီးကလည်းတကြဲကြဲအရွယ်ငယ်တုန်းတော့သားသမီးကဆုံးမလို့ရနည်းနည်းလေးကြီးလာတာနဲ့အမျှခြေရာတိုင်းပြီးလိုက်တာရှိသလားမရှိဘူးလား ဘာချီရတိုင်းလည်းပြောရင်ရှေ့ကအမေအဖေချီရကိုအကုန်လိုက်တိုင်းကောင်းနာရှိရင်လည်းကောင်းနာလေးတွေတိုင်းသွားသူရှိသလားမရှိဘူးလားကောင်းနာကိုအတုခိုးတာနဲ့မကောင်းနာကိုအတုခိုးဘယ်ဟာကပုံများလဲမကောင်းနာတွေအတုခိုးတာများတယ်လောကထဲလိုက်ပြီးတော့ကြည့်ရင်ချို့အဖေနဲ့သားအိမ်မှာထိုင်ပြီးတော့ဖွက်လှဲ့နေတယ်လို့ရှိသလားမရှိဘူးလားအဲအဲ့ဒါမျိုးတွေကြတော့အလွယ်တကူနဲ့တက်သွားတဲ့ဟုတ်လား အလွယ်တကူတောက်တက်သွားတဲ့ရှေ့ကအမေဖြစ်တဲ့ပုဂ္ဂိုလ်ရဲ့အနေထားလည်းပဲကြည့်ကြည့်ရအမေဖြစ်တဲ့ပုဂ္ဂိုလ်ကဘာသာရေးရှိရင်ဒီဇိုင်းကတမျိုးဘာသာရေးမရှိရင်ဒီဇိုင်းကတမျိုးကွာသလားမကွာဘူးလားဘာသာရေးရှိတဲ့မိဘများသွားကြည့်ရင်သူတို့ရဲ့ပုံစံလေးတွေဒီယဉ်ကျေးတယ်ကြည့်ရတာကနှလုံးသားမှာအေးမြမှုရရသလားမရဘူးလားဘာသာရေးမရှိရင်အရွယ်သားကြီးပြီမဲ့ဝိဒ္ဒါစာရာကြီးလိုက်လေဟ
ကြည့်လိုက်လည်းပဲဟောသလားမဟုတ်ဘူးလားဟောတယ်အဲ့ဒါကြောင့်မို့အဟောကြတော့ယောဂါကအကူဉာဏ်နဲ့ဉာဏ်သလားမဉာဏ်ဘူးလားရှေ့ကဟောရင်နောက်ကအဲ့ဒါဟောယုံနဲ့မကဟောတာဟောလားနော်ဒီတူရောက်သွားမယ်အဲ့ဒီရဲ့နောက်မျိုးဆက်ကဟောတက်စတီရောက်သွားလိမ့်နော်အဲ့ဒီအဆင့်တွေရောက်သွားပါလိမ့်မယ်အဲ့ဒါကြောင့်ရှေ့ကပုဂ္ဂိုလ်အနေထားဒီကိုယ့်ရဲ့ဘာသာတရားနဲ့ကိုယ့်ရဲ့အယွယ်နဲ့
ဆံပြဖြစ်မှာမျိုးဆက်တဲ့ဒီဆံပြလူငယ်ဖြစ်လိမ့်မယ်အနုမိုးစဉ်ဘဇုကိုအားကြရမြန်မသိဘူးအဖေကြီးပြန်တော့လဲတောက်လိုက်စားလိုက်ညနေပိုင်းပြန်လာမူလိုက်ရစ်လိုက်အမေကြီးပြန်တော့လဲစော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 နဲ့ပြောလိုက်ဆိုးလိုက်အော်လိုက်ဟဲလိုက်ဝိဒ္ဒါစားတာကြီးတော့လဲပုံကဓမျိုးဆိုဘယ်မှာလာပြီးတော့မျိုးဆက်တဲ့ကောင်းနိုင်မလဲကောင်းမှာမလားအဲ့ဒါကြောင့်ရှေ့ကပုဂ္ဂိုလ်အရေးကြီးတယ
Yobio, Sandyam Madia, Pudiari, Yara, Mayara, Te, Yijiraga, Pawali, Tamushi, Nidwabu, Payjile, Tamushi, Nidwalu, Achigan, the La Sema machine, Eribugo, Diabawana, Atoyela, Diabawana, Atomu Machu, Achigan, the La Shima, Tamarisura, Lokjeda, Tamari Loma, Pinari, Debido, Sandyam Madia, Pudia, Yala Lama Yaula, Yare, Erajan, Uzendo, Daidonian Naga, Logajima, Nire Kajaro, Alundi, Nini Nunion, Shinibu, Ludalam Lula, Ape Amedi Adiga, Ninupu Lure, Eri Ape Mine Druye, Dadamimia, Ninupu Lure, Gianari Suraro, Abat Halao, Ainduene, Ninuni, Eri A, same Chana Yaula, Chana Yare, Erajan, Dudalunga Domene, Loye. Eri loga, eri bawadi, tutamu, mayavu, a chinyan sawarane, chingong lamagongla, eramu, midazu, mapibazine, hola, erajo, adigagaro, kudima, apuezi, puetaro, tamayuma, paswan lambele,
Tadana Rakida Swan Long Din so Hola Bong Swan Long Din Vazwan Long Din le Tadana Rakida Hola Tadana Rakida Teneng and we Bong Swan Long Din so Adin Pueli Pue Tayin Do Myanmar Myuga Manida Pu Hola no Logama Nire Kajaro Wambiro Chiji Niarain Niaraima Myanmar lu myo di atta mana ji da la ma ji u la ji de ngwe shi le ji da be ngwe ma shi le ji da be yau la le ji da be yau ma la le atta mana ji de ho la ai di atta mana ri shi ni da mya di loka ma ta ya nai ta ya nai ya la ai da chang da myo a tin phwe li lou tha yin lu di myet long ga ji de a kha ja ro yin gong lu ma ji ya ba ma lu ji ya Yingong Lumaji Yao, Loga da Doro Miamiadi, Ludigo Gijare Kaja, Yingong Lu Chi, Yingong Lu Ongyare, Erajon, Yinjan Yayala, Yingong Zuraga, Darawa Labido Chi, Luye Kanago de Kuloma, Onzea Amiai, Neari Amiai Chi, Dime Jing Onne Nanga, Tan Sine Nanga, Nyede Nanga, Nyede Nangube Bagaji Onale, Yingonga Yubido Onne. Erajon, Loka Ludadi, Nidari, Abjidijid, Libido, Gini, Eri Boguruye, Pawa, Eri Boguruye, Loka, Eri Niyama Babido, Ninumu Yanayela, Erajon, Balu Majinya, Yingong Lu Majin, Donyabu, Balu Majinyaule, Kudima Puezi da Solong Den Shi, Apue, Su Apue Shi, Hola, Pasi Lana in the Labio, A Mushi Lana in eh? Bajo Amushida Lebuin, a sushi lu Bashida le, Amushida, Lu Su Lai, Shida Lamashila, Day out ten needed Boguye, Logama, Abjidi, Mashibi me, Amuri, Mashibi me, Amyane needed a Kajaro, Desi tenem Niara, Mahobu, Say Amyane Niara, Bane Niara le, Say Amyane Niara Kajaro, Banlu the Lebuin, a chinya Anna's tenem power, Lu the Lamalula. Nale muswan alure. Tiyo ne tiyo. Tu se gabalu. Ku se gabalu. Sinyemu ludalam lula. Eram yuliri ne. Jishi dwama. Dutro zenu ye. Swan long dem me pchipje. Mi dazu ve pchipje. Adem pwe teku ve pchipje. Nyi nyumu ya wali. Nyi nyumu ya ma. Shilu nganze miyadi. Aumina. Hola no. Eraja uzen tai dunye naga. Pawe pchipje. Palua. Nyi nyu ya me. A two of him, you said them, ya, follow am, eh? Ninu ya, no? Tell where do I be, Zabi Magongline? Adari manarine, lemma, tong biaje, bogumia, duaji, te yamashira, duyali. Teni raga di logama, nire kaida, maddi robulu, ten lamatimla, maddi robulu, matin libane, gulet di ma, du let di ma, pa ye ji the lebio, maddi gema, a gongzo loga, it will look be duabu. Ludalam Lula Lure ku son long dingani son longa at a logago la sena Bagu la sena Longago la sena Shimia son longa la sena Basa in the lefia lu biobo Son long nesuru at a dangago baluale Dangago longa luyare Ejero dangago longa ludo Babshi the lefiazo Di dangam yadi long du ludu shima Truye poesiga ni naina Durabago, me di video at the Muyare Bogu di Laundu, Ludu Mashi, Nilu Yayala Bada Yi Manamiadi, Bada Wingu Agu Nijarabe, Bau Aguya Bada Wingu Agu Biro Niare, Bada Wing Yanye, Eri Bada Dia Shima Yahu, Yawela, Erajo, She Gonzon Chede, Pony Yan Yanyele, Shima Yahu, Lupchede Bogu Nyanyeleve, She Yawela. Mayau Arajong Son Long Do Apien Pony Yanigo Lugwin Yani Jare Ya Do Abin Eri Yano Miadi Sabigo Ato Nine Sabi Ato Nine Do Abin Sao Miadi Biurema Adi Mahodogu Adi Modo Abin Sadi Ashim Chila Ashim Chibido Eri Sagani Biro Desen Trudi Tare Kone Ma Tetare Adigo Loka Ludago Bian Bidalam Bibula Biro Babshi the Lepaya, Lu Biolusi, Eri Boguri, Naluna, who long needed Lobari, Dodin, Tanangwe, Yare, Dodari, Tanangwe, Yare, Mamma Nari, Tanangwe, Yadalama Yaula, Yare, Dime, Time O Ni Yonero, Mayau,
ပါမရမှာလဲလက်တွေ့ကျင့်သုံးမှရမှာပါမရမှာလဲလက်တွေ့ကျင့်သုံးမှရမှာအဲ့ဒါကြောင့်ဘာပဲပြောပြောဘာလုပ်ငန်းမဲ့လုပ်လို့အခြေခံဒီညင်ညွတ်ဖို့လိုသလားမလိုဘူးလားလိုတယ်ဟုတ်လားညင်ညွတ်ရင်လုပ်ငန်းများကိုစနစ်တကျအကွက်ချလုပ်လို့ရသလားမရဘူးလားအဲ့လိုဆိုတော့သိဖို့ရကညင်ညွတ်တယ်ဆိုတာဘာလဲဆိုတာသိရမယ်ဟုတ်လားညင်ညွတ်တယ်ဆိုတာကစုပေါင်းသွားခြင်းပါဘာလို့သွားခြင်းလဲ စုပေါင်းသွားခြင်းကိုဘာလို့တခေါ်တာလဲညီညွတ်တယ်လို့ပြောရစုပေါင်းတယ်စုပေါင်းတယ်ဆိုတော့ဘာတွေစုပေါင်းသွားတာလဲပြောရင်ကိုအားဖြင့်စုပေါင်းသွားတယ်စိတ်အားဖြင့်စုပေါင်းသွားတယ်ကိုနဲ့စိတ်စုပေါင်းသွားတယ်ဘာနဲ့ပါစုပေါင်းသွားကိုနဲ့စိတ်စုပေါင်းပြီးတော့သွားတယ်အခုအဖွဲတစ်ဖွဲမှာပဲကြည်ကြည်ဒီဆွန်လောင်းတဲ့တခုမှာပဲကြည်ကြည်လူအများကြီးရှိတော့စိတ်အများကြီးရှိသလားမရှိဘူးလား အဲ့ဒါကိုဒဇိတ်သေးဖြစ်အောင်လုပ်ရတယ်ဘာလုပ်ရတာလဲဒဇိတ်သေးဖြစ်အောင်လုပ်ရတယ်ခုခန္ဓာကိုယ်အများကြီးမရှိဘူးလားအဲ့ဒါကိုခန္ဓာကိုယ်တကူတည်းဖြစ်အောင်ညီညွတ်အောင်လုပ်ယူရတယ်အဲ့ဒါကြောင့်ကိုအားဖြင့်ညီညွတ်ခြင်းစိတ်အားဖြင့်ညီညွတ်ခြင်းဘယ်နှမျိုးရှိညီညွတ်ပါဗျာအဲ့ဒီနှမျိုးတည်းမှာဘယ်ဟာပို့ပြီးတော့အရေးကြီးတယ်လဲပြောရင်ဘယ်ဟာပို့အရေးကြီး စိတ်အားဖြင့်ညီညွတ်ဖို့ရပို့ပြီးတော့ရေးကြီးသလားမကြီးဘူးလားအေးလောကကကိုညီညွတ်တယ်ဆိုတာကသိပ်ပြီးတော့မပေါ်လွင်ဘူးလောကမှာလိုက်ပြီးတော့ကြည့်တယောက်နဲ့တယောက်အခုမိတ်ဆက်နေကြတာပဲလက်ဆွဲတယ်ပြုံးနေတာပဲစိတ်သေးကမပြုံးနိုင်ရှိသလားမရှိဘူးလားမင်းမကောင်းတဲ့လို့နှုတ်ဆက်နေရမင်းမကောင်းတဲ့လို့နှုတ်ဆက်နေရအေးဒီဘက်ကတော့နှုတ်ကတော့ဆက်နေတာပဲစိတ်ကကြတော့ပါရဲ့လား အေးအဲ့ဒါကြတော့ကိုအားဖြင့်တော့ပေါင်းတယ်လို့နဲ့စိတ်ကပေါင်းရလားပေါင်းပါဗျာစိတ်ကမပေါင်းဘူးစိတ်ဝေးနေရင်အားလုံးဒီလက်ဆွဲထားပြီးမဲ့ဝေးနေတာပဲဝေးသလားမဝေးဘူးလားအဲ့ဒါကြောင့်ညီညွတ်မှုနှစ်ခုကိုယူကြတဲ့အပိုင်းမှာဟုတ်လားဘာကိုအဓိကယူရမလဲပြောရင်စိတ်ညီညွတ်မှုကိုအဓိကယူရမယ်ဘာယူရမလဲစိတ်ညီညွတ်မှုကိုအဓိကယူရမယ်အပြင် กายกูติตะเกเรงก็บารานะใต้ไปแล้วไม่จักอธิกจักล่ะก็บาเลยสิทธิ์เถโดตุโรเซนโนคู่ไอ้นี่มาไอ้หนองจักถ่าได้ลูกนี่สีดล่ะไม่สิล่ะป้องจักได้อไปเมปฐมไอ้หนองจักซะป้องจักล่ะก็กูเนี่ยป้องจักล่ะเมียบาเนี่ยป้องน่ะแหละกูเนี่ยป้องน่ะยีชีป้องหินบาเนี่ยป้องอ่ะสิทธิ์เนี่ยป้องอ่ะปฐมซะป้องเนาะตูละเดงาละเดสุบิอยู่ท่าดาเว้ฮอดล่ะ အဲ့ဒါကြောင့်အပေါ်ယံကာယအလနဲ့တင်ယူထားတဲ့ပုဂ္ဂိုလ်ဒီအိမ်တော်မမြဲတဲ့မြဲရလားမမြဲပါဘူးဘာလို့လဲပြောရင်ဒီခန္ဓာကိုယ်ကြီးကအိုတက်တဲ့သဘောကြက်တဲ့သဘောရှိသလားမရှိဘူးလားအေးခန္ဓာကိုယ်ကိုကြိုက်လို့ယူထားရင်ခန္ဓာကိုယ်မလှရင်အဲ့ဒီပုဂ္ဂိုလ်ကမကြိုက်တော့အဲ့ဒါကြောင့်အဓိကကဘာရှိရမလဲပြောရင်စိတ်ကပို့ပြီးတော့အရေးကြီးတယ်ဟုတ်လားအဲ့ဒါကြောင့်အိမ်တော်ပြုကြတ
ဘာကြောင့်ပြောရတာလဲလို့ပြောရင်ခုတရားလိုက်ပြီးတော့ဟောတော့ဒေသအသီးသီးကိုရောက်တယ်ဟုတ်လားရောက်တော့ငကွားတဲ့ပူပြီးတော့အခုခေတ်သေးသွားပြီးတော့ကြည့်ရင်တို့ကလေးလေးတွေနေတယ်လမ်းခွဲကြတာ၄လမ်းရှိဘူးလားကလေးလေးတယောက်နှစ်ယောက်လောက်ရနော်ချိုးရလဲ၃ယောက်လောက်နေလမ်းခွဲကြချိုးကကြတော့တယောက်မှမရသေးဘူးလမ်းခွဲကြလမ်းခွဲတာ၄ပူပြီးပေါ်သလားမပေါ်ဘူးလား အဲ့ဒါကိုကိုကဆင်ញံထားဖို့ရလိုပါတယ်အဲ့ဒါဒီဘာလဲပြောရင်ခန္ဓာကိုယ်ကိုကြိုက်ပြီးတော့စိတ်မကြိုက်ဖဲနဲ့ယူထားလို့ဟုတ်လားနော်အဓိကဘာအဓိပါလှန့်ကြည့်ရမလဲကိုပေါင်းမဲ့ပုဂ္ဂိုလ်ရဲ့စိတ်တက်ကိုအ गे ခတ်ပေါ်လောဘသမားလားဒေါသသမားလားမာမနာသမားလားဂုံသမားလားကြည့်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်တူရာတူရာကိုပထမညှိပြီးမှအိမ်အောင်ပြုတာအကောင်းဆုံးပဲဒီဟာကလည်းပဲကွဲကြတဲ့ပုဂ္ဂိုလ်များကိုအပြစ်ပြောလို့မဟုတ်ဘူးသူတို့ကကိစ္စမရှိဘူးသူတို့ဖန်တီးထားတဲ့အိမ်ကအယုတ်လေးတွေရှိသလားမရှိဘူးလားရှိပါတယ်တာလေးတွေရှိသမီးလေးတွေရှိတယ်အဲ့ဒီကလေးများတွေကြားကနေမြေစာပင်ဖြစ်ရပြီးတော့ဖြစ
အရွယ်မရောက်တဲ့ကလေးလေးကိုပွေပြီးတောင်းတာတွေ့လား
ตรงสังอ่ะดราสิ้นลุจินตุยอะไรไม่ฮอล่ะเนาะเอราดีบาเลลุเปียวยินโทตุรอเซมยาโลกะลั่นช่อจะได้อบายมายุคเดียวกูอุซาเบบีนังกูอุซามาเบลุฮอล่ะบากูอุซาเบยุคกูดาอุซาเบบีรอนำผิดเดสึกกูอุซามาเบบุเพ่นเอราจองสึกลีกะเยจีดะละไม่จีบุล่ะเยจีเดเกเอลุซอชုံเปียวไลยินยุดเดสุราปองนา บาลูดาเลยปองนาปองเนี่ยสุราคู่อาเพียงปองเนี่ยใส่อาเพียงปองเนี่ยไอ้เรื่องนั้นกูปองไล่ยินยมุยาดละไม่ยาวละไอ้เราจังกูดีหันเปียเพียงกองเพียงเลยไหมเจ้ามุใส่เนี่ยปองมุยาลูเลยบ้านเนี่ยปองมุยาลูเลยใส่เนี่ยปองมุยาลูเลยแกเอลุสโรยินยมุเชิงสุเรอใบมายินยมุเชิงสีดลูแต่ข้าลีเจอร์ยินยมุไม่สีดอะไรเลยตุยดละไม่ตุยละ ด้วยเลยเอราจองดูตัวเซมยากะยินยุดเดยินยุดเดสุรากะอาจารย์แม่บีโรยินยุดนี่ดามาฮบุยินยุดเชี่ยยิมเนี่ยจังเดียร์สีดลามสิบละสีเดดีมาจีเลยดอกปนบาร์เลยปนบาร์สีเลยชาวบาร์สีเลยเอราบาเลลูกโยยนั่นบัดเด็กกาเนาะยินยุเอาลูกเมฮลูสุยงกายกรรมเมตตาอภิวาทายาเมบาร์เล กายกรรมเมตตาจีวะทายาเมย์ย่อจีวะมาเรเลยเมตตาเมตตาสุรากะตุระบะกองจูพิสิลูเรสิลีโยระเอราลีกาเลเบปะเจเทเรนสีนิลูไม่ยาวกายกรรมย่อมเมตตาพิบุลูดลามลูละเอกายกรรมย่อมเมตตาสุรากะลูดเด่นลูดไทยเดียมยาวกูดีเลยยาวลูบีระเอรากูบาเมตตา กายกรรมเมตตาเตี้ยวเนี่ยเดียวกูดีเลยเดียวกูนิสัยอะไรไม่ใช่บุล่ะเอออะไรจังงาตนาบาร์เรกว่ากูนิบาเมกว่ากัวกัวเนี่ยเรียนเจ้าอยู่เนี่ยยายเหรอเอออะไรนั่นเป็นเด็กอะเตี้ยวเนี่ยเดียวบาทายามเลยกายกรรมเมตตาอภิวาทายามเลยนั่นเป็นเด็กบาร์เรเลยวิจิกรรมเมตตาเลยเสียที่เมตตาทาร์เรอใบมาเลยเว้ยโลกอะไรมาจีเลยเนี่ยแต่ช่วงเมตตากะ กายกรรมเมตตาเลยสีรอสีเลยวจีกรรมเมตตาเลยสีรอสีเลยถ้าวิเมียนเมามาจรอเดมิวเมียกเวจรอเดมิวเอรามิวเลยสีดลามสีกุลาเอเมียนเมามาจีไลน์เนาะอุยาพายาเวฮอลล์เนาะกวยตัวละเนี่ยเดียวเนี่ยที่ก้องลุกชินลุกบีนามูที่ก้องบลูก้องบากองเนี่ยน่าจรอเดมิวสีจรอเดมิวเอรามิวเลยสีดลามสีกุลาเอพุทธะก็ได้บีรอเทมยดาฮอลล์เนาะ อาวิสีวะระหัสสะสมิดดาวพิจารณาเนาะเมียเมาโยเมียเกวโยกายกรรมมิดดาอภิวาทาวะวจิกรรมมิดดาอภิวาทาวะนอกจากว่าทายะมโนกรรมมิดดาปัทายะมั้งเลยมโนกรรมมิดดาเนี่ยสิ่งที่กาเลยเป็นมิดดาเด็กเก็บบุลูดลามลูกละเอมิดดาอสิอัมมันดีตุระบะกองจูบพิสีลูเรศนาสีดลามสีกุลาสีเดอริมิดดามิวพิบุยาลูบาร์เอฮอลล์ เอริเมตตามิวพิบุยาลูบาร์เอฮอลล์เอราจังคู่ตัวบิดอจีนิยูเชี่ยจังเดียปนบายาเลยตงบายาบาริสียามเลยกายกรรมเมตตาบีวาสียามเลยมโนกรรมเมตตาบีวาสียามมโนกรรมเมตตาบีวาสียามนอกจากว่าพิสีอุสากู ยิรูมิอารูต้องสวยยามเอ๋บาร์เรเลยพิสีโอซาโกยิรูมิอารูต้องสวยยามเอ๋เอร่าเลยลูดลามลูกละที่ลูอพเวซีดัวเลเวลูราเวฮอลล่ะพิสีตะคุดงยาบีเฮลูสวยเอ๋เช่นยังอ่ะเมตตาเมเนย์ที่กองอ่ะเจ้าบีโรดงนะดูการอบบูบีโรดงนะบูบีโรอควินยูราพิจารณาไม่เชื่อหรอ เจเดเอราจองอชีกันนั่งลงนาเรมาเมตตาเทถ้าบุลูดลามเลวละเมตตาเทถ้าเรามาเดียวยกัดตรงเลยเวตุมาชีลูตรงนาเวที่ฮาลูลูตรงนาเวลูเดียวเนี่ยเดียวเอรามิวขึ้นลูบีดลามบีวละตีเรเอราจองพิสีพิสยามยาตรงเนี่ยใบมาเลยบาลูอามเลยยินยิมยามยาสียามเอเรียวจีวะบาร์เล พี่สิโอซาต้องสวยเลยใบมันยินยิมยามยาสียามเอ้เป็นยังอยู่ยาเก็บยอดจีบอ่ะบาริเรเล่
เอ้ยยีรูมยารูท้าบีรอตรงอ่ะเมนอกตะคู่อี้จีดาตะคู่ก็เบลุสิมายีญุตดาเลยลูกเปียวลุสิยกูจิ้นตีละตุญะยาเดบาเรเลยกูจิ้นตีละตุญะยาเดเปียวจีบ่บาเรเลยกูจิ้นตีละตุญะยาเอ้อยีจีดาละไม่จีบล่ะอี้จีเดลูตีอภเวซีเนลุไลตูก็เลยกูจิ้นเตียก้าวหมูลูเดกูก็เลยกูจิ้นเตียก้าวหมู ไอ้ที่เรามากูจินเตียก้าวเนี่ยสุดาတော့ตะช้าหมู่5บาตีละเมียนๆซาๆไม่ส่องเนี่ยดิ9บาตีละ5บาตีละบาริแลပြောရင်မတ်တက်ရဘူးမခိုးရဘူးသူတော်ဘာသားမရမပြင်းမမစော်ကားရဘူးလင်းညာပြီးတော့မပြောရဘူးအရက်သေးစားမတောက်စားရဘူးအဲ့ဒီထဲမှာတစ်ခုကြည့်လိုက်မခိုးရဘူးဆိုတဲ့စီကံကိုကြည့်ပါတယ်လေမခိုးရဘူးဘုရားကောင်းသလားမကောင်းလားကောင်းတယ်အဖွဲ့စည်းတစ်ခုထဲမှာရောက်ပြီးတော့ ไอ้นี่อภเวซี้เดิมมาชื่อเดปกโกเตี่ยวดีตูก็แลงาบาตีละลงกูก็แลงาบาตีละลงเนี่ยปยัตนาဖြစ်เสียชื่อล่ะไม่ใช่ไม่ใช่ဘယ်လိုကြတော့ဖြစ်တယ်လဲပြောရင်အဲ့ဒီတဲကရှိတဲ့ပုဂ္ဂိုလ်တယောက်ดีตูก็แลงาบาตีละลงกูก็แลงาบาตีละลงเนี่ยปยัตนาဖြစ်เสียชื่อล่ะไม่ใช่ဘယ်လိုကြတော့ဖြစ်တယ်လဲပြောရင်အဲ့ဒီတဲကတယောက်ယောက်ကမြန်ခိုးနေရင်အကုန်ခိုးมาဖြစ်တော့တာဟုတ်လားเนาะ တရားယောဂမခိုးလိုက်ရင်တရားယောဂတော့ခိုးတယ်တရားယောဂမခိုးရင်ပြဿနာတက်သလားမတက်ဘူးလားအေးအဲ့ဒါကြောင့်မို့ဘာရေးကြီးတယ်လဲပြောရင်လောကထဲမှာနေရင်ဘာတူညီမျှရမလဲသီလအားကိုကျင့်သီလတူမျှဖို့လိုသလားမလိုဘူးလားမလိုပါဘူးအိမ်မှာလည်းပဲအဲ့ဒီအတိုင်းပဲကိုမိသားစုသွားပြီးတော့ကြည့်ပေါ့နော်မိသားစုထဲမှာလည်းပဲတခါလေးခိုးတာရှိသလားမရှိဘူးလားမလိုလေးတွေခိုးလို့ရှိသလားမရှိဘူးလား เอ้ฮอล่ะยะลาเดอกุมอัตตันမျိုးရှိသလားမရှိဘူးလားဈေးသွားလိုက်တယ်နင်းနေလေးထုတ်ထားတာမျိုးရှိသလားမရှိဘူးလားအေးဒီကနေပြီးတော့ပုံမှန်သူ့မိဘကိုမိဘပေးကြတဲ့အပိုင်းမှာဘျောင်းမဟုတ်ဖဲနဲ့ခိုးကြောင်ခိုးရလေစုထားတယ်ပြီးသွားရင်မတိမတာနဲ့ပို့တယ်ရှိသလားမရှိဘူးလားအေးဘာပဲပြောပြောအဲ့ဒါဒီပြဿနာရဲ့အခြေခံနေဟုတ်လားသိသွားရင်ပြဿနာတက်သလားမတက်ဘူးလား အဲ့ဒါကြောင့်အိမ်တွင်းမှာလည်းတခိုးမရှိဘူးလူတယ်လူသလားမလူလားလောကမှာပြောင်ပြောင်တင်းတင်းကပဲအကောင်းဆုံးဟုတ်လားဘာပဲလှုပ်လို့ရိုးရှင်းဖို့လူသလားမလူလားဒီလိုလေးလှုပ်ချင်ပါတယ်မင်းသဘောတူသလားမင်းဘို့လူသလားမလူလားလူတယ်အဲ့ဒါဆိုလို့ရှင်ကိုယ်လည်းပဲခိုးပြီးတော့လှူရတဲ့အလှူမျိုးမဖြစ်တော့ရှင်းရှင်းလင်းလင်းလှူတော့ပို့လေလှူလေအကျိုးများလေမိသားစုမှာစီးပွားရေးတက်လေဖြစ်သလားမဖြစ်ဘူးလား เออไอ้ราจอมโยชินหมดดูเด้ฮอดล่ะเนาะแกဒီมาជីလိုက်တော့บาตุยะมาเลยโกจิ้นทีละตุญญะยะบาตุญญะยะมั้ยเลยโกจิ้นทีละตุญญะเออไอ้ราจอมกูตั้วပြီးတော့ជីလိုက်ဘယ်နှမျိုးยะ5မျိုးပြောជីပါဦးဗါတယ်လေကာယကံမေတ္တာဝစီကံမေတ္တာပစ္စည်းဥစ္စာသုံးဆွဲမှုတူညီခြင်းနောက်တစ်ခုက ကိုကျင့်သီလတူမြခြင်းဘယ်နှမျိုးရနောက်တစ်မျိုးကကြတော့ဘာလဲလို့ပြောရင်ဒိဋ္ဌိတာမညကတ္တကလည်းတော်တော်လိုတယ်အယူဝါဒတူမြရဘာလို့ ਆ မလဲအယူဝါဒတူမြရမယ်ပြောကြည့်ပါဦးဘာတယ်လဲအယူဝါဒတူမြရမယ်တဲ့အဲ့ဒါကလည်းလိုသလားမလိုဘူးလားလိုတယ်ကိုကအိမ်တော်ကြကြတဲ့အပိုင်းမှာ อายุวาระตุญญะหมู่ตั้วပြီးတော့ကြည့်ရင်အဖွဲ့စည်းတဲ့ပဲကြည့်လေဒူဒူပဲอายุတူနေရင်ညှိလို့နည်းနည်းရသေးတယ်อายุမတူဘူးဆိုရင်တယောက်နဲ့တယောက်ကဟာမင်းကမင်းပဲဆွဲသွားတာမင်းတို့ဝါရပဲဆွဲသွားတာအိမ်တော်ကြထားလဲကြကစားကမသိသေးဘူးအလှနေတယ်သူကဖုံးနေလို့နော်မသိသေးဘူးတဖြည်းဖြည်းနဲ့အိမ်တော်သက်နည်းနည်းရင်းလာရင်อายุဝါရတွေကပေါ်လာတယ်ဟုတ်လားမင်းကမင်းပဲဆွဲနေတာ ကလေးတွေမင်းဘက်ပဲဆွဲနေတာမဟုတ်ဘူးငါကဒီလိုမဟုတ်ပါဘူးအာဒီလိုဟုတ်ပါတယ်ဒါနဲ့တင်အခြေခံကနေစပြဿနာတက်သလားမတက်ဘူးလားအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါကြောင့်ဘာပဲပြောပြောအယူတူတာပဲကောင်းတယ်ဘာပဲကောင်းလဲအယူတူတာပဲကောင်းတယ်မတူတဲ့ဘာသာနှစ်ရက်နဲ့ဆက်ဆက်မယ်ဆိုရင်လည်းပဲနားလည်မှုအပြည့်ရှိတဲ့ပုဂ္ဂိုလ်မှာဘာမှလဲနားလည်မှုအပြည့်ရှိတဲ့ပုဂ္ဂိုလ
you reading လို့တယ်စာမြတ်မြတ်အကျေပြန့်ဖတ်တာဘူးလို့သလားမလို့လား
တော်တော်များများကဘာသာတရားနဲ့ပတ်တိုင်စာမဖတ်တဲ့ဘာသာတရားပူကြောက်เสียကောင်းနေစာမများများဖတ်ပြီးရမယ်အခုဦးဇင်းတို့ဘုန်းကြီးဖြစ်နေတာမှန်တယ်ဝိရကျမ်းစာဟိန္ဒူဘာသာကိုလေ့လာဘာလို့လေ့လာတာလဲပြောရင်သူတို့နဲ့တွေ့ရင်ကိုကနားလည်းမပေးနိုင်အောင်လို့အဲ့ဒါဟိန္ဒူနဲ့သွားပြီးတော့တွေ့တယ်ဟိန္ဒူဘုန်းကြီးတွေရှိသလားမရှိဘူးလားရှိပါရဲ့ဗျာအဲ့ဒါကိုပဲကိုကမင်းတို့ကကြောင်ကြိုက်ကြီ
ဒီနေ့တကြိမ်ညတကြိမ်တောက်ရမယ်ဆိုတဲ့ခရစ်ယာန်ဘာသာရဲ့တမန်ကျမ်းစာဖတ်ဖို့လေလူသလားမလူလားလူတယ်ဟုတ်လားနော်တို့သူတော်စင်မြတ်တမန်ကျမ်းစာဖတ်ဘူးလားအဲဘိုင်ဘယ်ကိုတက်နိုင်တယ်မြတ်ဖတ်ပေါ့ပြည့်ညတ်တော်ဆေဝါဒုမှာ၅ပါးတိလားတို့မှာဆေဝါရှိသလားမရှိဘူးလားကံဘောရီဒီစတရီလုပ်ကြည့်ပေါ့နိုင်ရှင်လေ့လာကြည့်ဘာသာတရားတွေမှာအကောင်းလေးတွေလည်းဘာသာလားမပါဘူးလားဒါပေမ
ပြီးတော့လည်းပဲဘာသာဝင်ကိုရအောင်ဝယ်မယ်ဆိုတဲ့ဘာသာမဖြစ်စေနဲ့မိန်းကလေးကိုစစ်စီယုံမယ်အိမ်အောင်ကြရင်ကလေးမွေးမယ်ရလာတဲ့ကလေးဒီငါဘာသာဝင်မယ်ဖြစ်ရမယ်ဆိုတဲ့လူမျိုးမဖြစ်ဖို့တော့လူတယ်ဟုတ်လားအဲ့ဒါမျိုးအစွဲကြီးတဲ့ပုဂ္ဂိုလ်များဒီ narrow minded ပဲဟုတ်လားနော်အမြင်ကျင်းသလားမကျင်းဘူးလားအဲ့ဒါကြောင့်မို့စာမြန်းများဖတ်ထားဖို့ရလူတယ်စာမြန်းများဖတ်ထားရင်နားမလဲစရာမရှိဘူး နားလဲမပေးနိုင်စရာမရှိဘူးရှိရလားအေးကိုဒီမှာကြည့်လိုက်လို့ရှင်အဲ့ဒါဒီခရစ်ယာန်ဘာသာနဲ့ဆိုရင်ဦးဇင်းတို့အများကြီးတွားပြီးတော့ဗုဒ္ဓဘာသာဘက်ကနေပြီးရှုထောင့်ကတွားပြီးတော့ကြည့်တချို့နေရာလေးတွေလည်းတူတာရှိသလားမရှိဘူးလားရှိတယ်တို့သူတော်စင်များတန်မာကျမ်းစာဆိုတဲ့နာမည်ကြားဘူးလားအဲ့ဒီတန်မာဆိုတာမြန်မာလိုပါပြောကောင်းသောမှန်ကန်သောမှန်ကန်သောကျမ်းစာ အဲ့ဒီတန်မာဆိုတဲ့စကားလုံးကိုဘယ်ဘာသာကယူထားထင်လဲဗုဒ္ဓဘာသာကယူထားတာဘုသူယူသွားတယ်ထင်လဲယူတတန်ဂျေဇပ်ကနေပြီးတော့ယူသွားတာဟောလားဂျက်ဆင်ကနေယူသွားတယ်ဂျက်ဆင်ကောလိပ်ကြားဘူးလားရန်ကုန်မှာဂျက်ဆင်ကောလိပ်ရှိတယ်အင်းဝခေတ်ကမြန်မာနိုင်ငံမှာရောက်တယ်ဘာကြီးတော့လက်ထက်ရောက်တော့ဆင်းနှင်းပြီးတော့တက်ခံရတယ်သူဒီခရစ်ယာန်ဘာသာကိုမြန်မာနိုင်ငံမှာအစအဦးဆုံးစပြီးတော့ဒါ
မြန်မာနိုင်ငံရောက်တော့မြန်မာစကားတလုံးမှမတတ်ဘူးမြန်မာစကားကိုကျူးစားပြီးတော့သင်တယ်မြန်မာရင်းနဲ့ပေါင်းတယ်ဘာသာတရားတလုံးမှမပြောသေးဘူးလူချင်းလိုက်ပြီးတော့ပေါင်းကြည့်တယ်ပေါင်းကြည့်ပြီးတော့မြန်မာစကားရသွားတော့မြန်မာစကားနည်းနည်းလေးပြောတတ်တော့တလုံးရရင်တလုံးစောက်ထဲမှာမှတ်တယ်ဒါမြန်မာစကားကဒီလိုအင်္ဂလိပ်ကဒီလိုဒါမျိုးလေးတွေလုပ်တယ်မြန်မာစကားပြီးသွားတဲ့ခါကျသူဘာလေးလောင်ဆိုဘာလေး
ကုန်လိုက်ပြီးတော့သူကြည့်တယ်နော်အကုန်လိုက်ပြီးတော့ကြည့်လိုက်တဲ့ကလိလကြည့်ပြီးသွားတော့ဘုရားဘာသာနဲ့ပတ်သက်ပြီးဘုရားဘာသာရဲ့အနှစ်ချုပ်ကြံတဲ့ကြံသူကရေးသွားတယ်ဘုရားဘာသာဟုတ်ရဲ့လားစာဖတ်များတဲ့အခါကျတော့တည်သလားမတည်ဘူးလားတည်တယ်အဲ့ဒီလိုနဲ့နေလိုက်ပြီးတော့သူဒီဘုရားဘာသာရဲ့အနှစ်သေးကဘုရားဘာသာရဲ့အနှစ်သာရကိုသွားပြီးတော့ကြည့်ရင်မဂ်ရှင်ပါပါရှင်ပါမဂ်ရှင
Tama Aziwa, Tama Wayama, Tama Dadi, Tama Damari, Magan Banaba. Eddie Saloni Rema, Babiroji, Saloni, Saloni, Ma, Baba. Tama Bari, do a date the Bojado, no? This Salongo, Baligo, Lilaro, don't that do no? The Bojado, what I do, John. Boma Dain Solution, Christian Bada, Jano Yi, Delurium Chini. Elopsia by my, the lone enemy, a bind table like, Padomla, Dama. Janza, do what Dama Janza Pedro, Janebada, Mesa Janza Pima, Bo, Hola, Dona, Gubada, Ne, Goos alone, Gubu, Bian Dona, Balog, Gongles, Hurali, Nale, Bubura, Hola, No, Gongalama Gongla, Dago, a bit in Yamalabin, Logama, bit in the Amsi, Adu, come, eh, Hola, No, Dulu Chichin, Dulu Juzata, Luda Lamalula, eh, Adam, you people, Kuchindi, Daddy, Dwabiro, G. Father Zaga Uzeno Kuchin down and Dwabido, Dadana Beauty, Dwanija, Uzeno Dwa Taubany, Dwaja, Eri Madwa, Ledari go Dwabido Ji, English Ledave, Hola. Tame English de Bogua, Palu Mayau, Chinye Abdangu Livido, Ledaga, Barcelona Loda, English Letane, Terema, Dwembido, Jibitara, Hola, Erajan, Drudi, Alunga, Amiai Load,
မိုင်းမောင်း300ကျော်လောက်ဝေးတဲ့စီကနေလာပြီးတော့အမေရိကန်နိုင်ငံသားတွေလာလောက်သွားတယ်ဒီမှာတို့က300လောက်ဝေးတဲ့ပုဂ္ဂိုလ်မရောက်ဘူးဟောလာခံဖို့ဟောလာနော်အဲ့ဒါကိုသွားပြီးတော့အပြစ်ပြောစရာရှိလားဘာသာတရားမယ်အပြစ်ပြောစရာမရှိဘူးလမ်းလျှောက်တတ်ဖို့လှုပ်တတ်ဖို့သာသနာစိတ်တဲ့ဘာသာစိတ်တဲ့ရှိဖို့လူသလားမလို့ဘူးလားလူတယ်အဲ့ဒါကြောင့်ဘာပဲပြောပြောတို့သူတော်စင်များအယူတူဖို့ရလူပါတယ်တ
ကိုယ်ကလည်းမင်္ဂလာမျိုးတွေကိုလည်းအထူးအပြင်းတော့ယောက်ျားလေးတွေတဲ့မင်္ဂလာများသတိပေးခြင်းတာပေါ့နော်မင်္ဂလာများစာဖတ်ဖို့လိုပါတယ်ဟုတ်လားနော်ကိုကစာမျက်များဖတ်ထားမှာဘာသာတရားတစ်ခုရဲ့တမိုင်းကြောင်းကိုစနစ်တကျလိုက်ရလိုက်ပြီးတော့အဲ့ဒီဘာသာရဲ့ကိုကအိမ်အောင်ပြုမဲ့မင်္ဂလာဆိုရင်အိမ်အောင်အမွေနဲ့ပတ်သက်ပြီးစက္ကံမှုတွေဘယ်လိုရှိသလဲ သာသမီစက္ကံမှုတွေဘယ်လိုရှိသလဲသိဖို့လိုသလားမလိုဘူးလားပြီးမှမျက်ရည်နဲ့မျက်ခွတ်အဲ့ဒါမျိုးတွေအများကြီးတွေ့ရတယ်မလုတ်လိုက်ပါနဲ့ဟုတ်လားကိုလဲနာကိုနာရာကိစ္စမရှိကိုသာသမီနောက်အနာဂတ်ကိုခြိတက်ကြမယ်မျိုးဆက်တဲ့နာသလားမနာဘူးလားအေးအဲ့ဒါကြောင့်မို့စာမြန်းများဖတ်ဖို့ရလိုပါတယ်ဘယ်ဘာသာရဲ့စာပဲဖြစ်ဖြစ်ဖတ်ဟိန္ဒူဘာသာရဲ့စာဝိရဇန်စာတွေဖတ်ပြီးဘုရားဘာသာရဲ
Quran Janzale, Pabu, Ludala Mulula, Ten and Mia Shelfa, Bada Ibudu da Sire Bogo di, Pionedio, Nale Mubilu, Yadalame Yaula, Erama, Kaba, Ninja, Loka, Ninja, Tege Yama, Akuzaga, Sita di, Pime Asa, Dubada, Shio, Nabada, Shione, Piatana, Debido, at a suicide, Lujare Bogua, Lo. Lenadi, a bib babido, Lujare, ma, dabje de Bogua, dabje, Sidalam Sivla, Eradi, Logaga, Seigu, Mabieme, Joji de Bienelo, Hola, Bama Bienale, Seigu, Mabiemene, Jogu Bien, Eribiadana, Sidalam Sivla, a Yiji Raga, Pionlemu de Gabina Naga, Yoga Mahobu, Hola, Pagale, Seiga, Ubama Abien, Jobalaupe, Bionda, Bionda, Seima Bion Biadana, Dadalam Dola. တက်တယ်အခုမိုက်ကဂျက်ဆန်ကြည့်ရုပ်ပြောင်းလားမပြောင်းလားရုပ်ပြောင်းတာလားစိတ်မပြောင်းရင်ပြဿနာတက်သလားမတက်ဘူးလားအေးစိတ်မပြောင်းရင်ပြဿနာတက်တယ်အခုဒါဟုတ်တာမဟုတ်တာဘာသာလိန်ကိစ္စငကူကလည်းတက်တယ်နောင်လည်းပဲတက်တယ်ရုပ်ကတော့ပြောင်းတာလားစိတ်မပြောင်းတော့တက်သလားမတက်ဘူးလားအေးအဲ့ဒါကြောင့်လောကမှာယေကြည်တာဘာယေကြည်တယ်လဲပြောရင်စိတ်ပြောင်းမှုလိုသလားမလိုဘူးလား အေးလိုအပ်တယ်အဲ့ဒါကြောင့်လောကမှာညီညွတ်ခြင်းညီညွတ်ခြင်းဆိုတဲ့အပိုင်းမှာအခုကြည့်လိုက်တော့အာလုံးညီညွတ်ခြင်းအကြောင်းတရားဘယ်နှပါးလဲအေးဘာတွေရှိရမလဲပြောရင်ကာယကံမေတ္တာရှိရမယ်ဝစီကံမေတ္တာရှိရမယ်ပစ္စည်းများကိုမျှမျှတာတာသုံးတတ်ရမယ်အယူဝါဒတူမျှရမယ်တဲ့အဲ့ဒါဘာလို့ခြင်းရဲ့အခြေခံလဲ ညီညွတ်ခြင်းရဲ့အခြေခံပဲတရားနာရင်ဒီတိုင်းကြီးမထားနဲ့ငါဟာသူတော်ဘာပေါ်မှာကာယကံမေတ္တာထားနိုင်မထားနိုင်ဝစီကံမေတ္တာထားနိုင်မထားနိုင်မနောကံမေတ္တာထားနိုင်မထားနိုင်ငါပစ္စည်းကိုသူတော်ဘာနဲ့မျှပြီးသုံးနိုင်မသုံးနိုင်ငါနဲ့သူနဲ့အယူဝါဒဒုမတူကိုချင်းအပြင်ငါကကြနေတာလားသူကကြနေတာလားဘယ်သူကမျှမြင့်နေတယ်လဲလေဗယ်တူလားလို့ကိုကိုကိုပြန်ပြီးတော့ဆင်ញံဖို့လိုသလားမလိုဘူးလား ဝေးဝေးမကြည့်နဲ့ဥစဉ်ဟောတဲ့တရားတော့အိမ်နွင်းမဲ့အရေးကြီးတယ်ဘယ်တဲ့အရေးကြီးလဲအိမ်နွင်းရေးကြီးတယ်အိမ်များပေါင်းဆက်ထားပြီးရက်ွက်ဆိုတာဖြစ်တာအဲ့ဒီရက်ွက်ကပေါင်းထားလိုက်မှမြို့နယ်တစ်ခုဆိုတာဖြစ်သွားတာမြို့နယ်တွေပေါင်းမှမြို့တစ်မြို့ဆိုတာဖြစ်တာအဲ့ဒါကြောင့်အိမ်တိုင်းအိမ်တိုင်းကောင်းမှအကုန်ကောင်းတာတယောက်တည်းကောင်းနေရလားမရပါဘူးအေးအဲ့ဒါကြောင့်အခြေခံဖြစ်တ
ညညွတ်စေနိုင်ခြင်းရဲ့အကြောင်းရင်း၁၀ပါးတဲ့ဘာ၁၀ပါးလဲလေညညွတ်စေနိုင်ခြင်းရဲ့အကြောင်းရင်း၁၀ပါးတဲ့အဲ့ဒါလောကမှာညညွတ်တယ်ညညွတ်တယ်ဆိုတဲ့အပိုင်းမှာဒါကပူပြီးတော့သိအောင်နည်းနည်းလေးပြပေးထားတာဟုတ်လားနော်ညညွတ်ကြတဲ့အပိုင်းမှာနောက်ထပ်ဘယ်နှပါးရှိသေးလဲ၁၀ပါးရှိသေးတယ်အဲ့ဒါဘာတွေလဲလို့ပြောလို့ရှိရင် နံပါတ်၁သူလည်းပဲကိုကျင့်သီလတူမျှရမယ်ဘာတူမျှရ
Gojin di lari si ame, du male gojin di lari, ko male gojin di lari, pongo yada lama yaula, yare, tiyoga gojin gongne, tiyoga magoyen, pongo yala, wiwi majine, tiyoga daude, tiyoga madaude, pongo yala, mayau, erajo, number de barele, gojin di la si ya. Now number negajero, bahudu da si ame, pasia, bahudu da si am. Yojiwam, Varele, Hudu da siyame, Hudu da siyre bogodi, Amin jere the lamajevla, Jere, Jere dwejamu, Luni and Psi bido, Nale bide, Buni and Le Psu bido, Nale bido, Yala lamayavla, E Aradi, General Knowledge said, Achudea, Erajong, Kudima, Tila, Ninu Chenye, Jong, Panakuyala, Varele, Joyen. Kojin di la siyame, bahudu da siyame, now the kuga, make gong, sweet gong, siyame, ba siyamle, make gong, sweet gong, siyam. Dinama, make gong, sweet gong, suraligule, bienbido, jijio, tamanere, make gong, sweet gong, mapipu, take it, make gong, sweet gong, yadi, and ye, jung ye, jip yere, lita, machine, no, ba jung yele. Anaya Jung, Pibida, Lita, Masibu, E Dorom Yamia, Dwabido, G, Da Nido, A Chini B Nido, Anit Haji Layano, A Sim Bini Jare, Tibaga, A Simabida, Nedaviane, Hubagava, Simabida, see the Lamasila, Adam Yumopane, Logama, Duluin, Kugapi B, Kuluin Le, Tugapi B, Take Anaya Jung Line, Let Dwabido, Yensai, Adama Balu Kole, Make gong sweet gong, parele. Any make gong sweet gong, bien lancine, logai, tobiroji, ninu yidi, yada lama yaula, kebanam yuya, keb yojiwa, parele. Make gong sweet gong, shia, not who are yolwe, solwe, pogu, piame, parele. E ara du wasa gone bizo mule lure logare matuabiro nire kaidan ni nijare kaidan ma piolue sulue mahode lure si de la misila e atuabino tuta nere boguye nebezuye kutinya kudoro signa de hola no bududa neye kuluye gu manelu ten lama temula e kuluye mama mansuraga logane sasa jima yara hola Kuda yau teh gua gu, aman bini lu, ya la, mayau, era jau, balu dale lu, biolu sih ye, logare ma, biolue, sulue, pugu, cipu, lu dala malu la, lu re, dia ga mani re, hola, belu mara le, tu sih biala lu, ku nale doai, bienbo, bienlu mayau la, tu ye sanje magara, dobaza pugu lu kora, tu wasa ye sanje maga barale, dobaza. Dobaza sura su soma kate bogu. Babu gule. Deni abin joyin. Kaumare bogu. Babu gule. Kaumare bogu. Mamma mamma dinkana. Eram yusuin. Dwarabe. Eima eram yu tadami de yau. Mui lion. Miba doka yau de lam yaula. Yau de. Arajong. Ku mui tare tadami. Logarema. Dege. Twabiro jilayin. Kilungem yadi. Biolu suru. Yada lam yaula. Yavare, Degeranga Yare, Hola, no? Yajare, Dime Siga, Babsini Dalebioin, Jajanana, Mabio, Siga Biore Boguale, Mabio Nine Sure, the Bomune, Chu Somarazwin, Uzeno Songan Duanido, Dinia, Dudadami Somara, Ain Qui Odu Onida, Sid Lamasila, Eram Unero, Yenjire, Dadami Dia, Mapina, Pinayela, Palu lebioin, didadami gugua, the bobo on nale on Yogu, Ludalamalula, Tiadi Dilucide, Menu di Yuema di Lulunidaga, Dilans in the Yawi, Nauta Juga, Balupchili, Era Dida Pusudwai, Balupchili, me, Tamuli, Piobialu, Yadalam Yaula, Era Jamukua, the Kugu, Lome, the Kugu, Soma Romesui, Sayabside Boguale, the Bigu, Soma Dapu, Lure. Mibagale, Dadamigo, Somarapu, Luda Lamalula, Lure, Era Nabe Inni, Kuna Inja, Si Inja, Eramui, O Hido, Divaga, Say Teme, Balu Omido, Nagu, a Sheikh Quere, Nagu, a Sheikh Quere, E Neruno, Lota,
သူတို့ကြရွယ်ရောက်ရင်တော့အကြောင်းပြီးမယ်ဖြစ်ကုန်လိမ့်မယ်ဟုတ်လားမိဘနဲ့သာသမီအဲ့ဒါမျိုးထားရမှာဟုတ်ရဲ့လားအဲ့ဒီစိတ်ဓာတ်တွေဝင်သွားအောင်မလုပ်ပါနဲ့ကိုယ့်အကူသဘောတရားနဲ့ပြောပြလို့ရသလားမရဘူးလားရပါပါရတယ်အေးအဲ့ဒါကြောင့်မို့ခုဒီလောကရဲ့သွားကြည့်လိုက်အပျော်ပါလေးတွေကတော့များသလားမများဘူးလားများတယ်အဲ့ဒီအပျော်ပါလမ်းစဉ်တွေကိုလေကိုကစနစ်တကျနဲ့ရှင်းပြရ ခုမန္တလေးသွားကြည့်တနေ့နဲ့တနေ့ကိုမတူဘူးကာရာအိုကေတွေပေါ်သလားမပေါ်ဘူးလားအေးလမ်းပါဆိုရင်တန်းစီပြီးတော့နေတော့တာဟုတ်လားနော်များလာတာကိုတွေ့ရသူကသူကာရာအိုကေဝါသနာပါလို့ဆိုခြင်းနဲ့ကြည့်ခြင်းနဲ့ဆိုရင်တာမန်ပဲဖြစ်เสียရအဲ့ဒီထဲမှာအတောက်လေးမပါเสียရဘူးအတောက်ပါသွားရင်ဆိုးယုံနဲ့မကောက်ရံပွဲပါပါလာပါသလားမပါဘူးလားအဲ့ဒါမျိုးဖြစ်တယ်မနေ့ကတော့နှစ်ယောက်သေးတယ်ကြားလားနော်မေမျို
အဲ့ဒီကနေပြီးတော့မင်္ဂလိနှစ်ယောက်သေးတယ်ရင်းနေပြီးတော့အဲ့ဒါသေးကြတယ်ဟုတ်လားကိုကပျော်လေးပဲအတော်သင့်ဘောဟုတ်တယ်မလားကိုရဲ့ဘဝနဲ့ကိုကကိုပြန်ပြီးတော့ဆင်ញင်ကြည့်ရငါဘယ်လောက်နေထားရှိရင်ဘယ်လိုဖြစ်တတ်တယ်လဲအခုသွားမဲ့နန်းကရေးရေးဆိုရင်ငါကူးတတ်မကူးတတ်စဉ်းစားဖို့ပြောတာဟုတ်လားတကယ်လို့ငါနစ်မယ်ဆိုရင်ကဲမကူးတတ်ရင်ငါဘယ်လောက်လောက်နေမှကောင်းမယ်ကိုကို
ဖို့လိုတယ်လိုသလားမလိုဘူးလားသိသွားတဲ့အခါကျတော့ဟိုကမိဘကယဉ်ကျိုးရဟုတ်လားနော်တလျှောက်လုံးမွေးထားဝယ်လေးရကန်ဤဖြစ်ပြီဆိုတဲ့အခါကျမှဒါသင်္นานလေးဆင်းကန်နေကြမှာပြဿနာကတက်ရတယ်အဲ့ဒါကြောင့်ပျော်လဲကြည်ပျော်ဘောဟုတ်တယ်မို့လားဒီဘက်ကလူငယ်ကလည်းကြည်ပျော်ပြီးတော့ဒီဘက်ကမိဘဖြစ်တဲ့ပုဂ္ဂိုလ်ကလည်းလမ်းညွန်ပေးမှမျိုးဆက်သစ်တည်တန်မိုးရှိတဲ့မျိုးဆက်သစ်ဖြစ်လိမ့်မယ်အဲ့ဒါမှမဟုတ်ရင်တော့အကုန်လုံးအကွဲကွဲအပြားပြားနဲ့တန်မိုးရှိနိုင်ရလားမရှိနိုင်ဘူးအဲ့ဒါကြောင့်အရေးကြီးတာကိုသားသမီးကိုသူ့ဝတ်စပုဂ္ဂိုလ်ဖြစ်အောင်ဆုံးမထားပါဆိုဆုံးမလွယ်ရမယ်တဲ့ဘာလို့ရမလဲကဲပြောကြည့်ပေါ့ဘာတွေတဲ့လဲပြောလွယ်ဆိုလွယ်ပုဂ္ဂိုလ်ဖြစ်ရမယ်နောက်တစ်ခုကကြတော့အလတ္တနော်မပြင်းမရည်ရဘူးတဲ့ဘာမလုပ်အောင်လဲအဖွဲစည်းပဲဖြစ်ဖြစ်အိမ်မဲဖြစ်ဖြစ်လူပြင်းပါလာရင်ဒုက္ခရောက်သလားမရောက်လားအေးလူတွေများနေတာတော့မှန်တယ်ခုအိမ်တိုင်အိမ်မှာသွားပြီးတော့ကြည့်မွေးထားတဲ့သာသမီ3ယောက်လောက်မွေးထားပြီးတော့အဲ့ဒီထဲမှာတစ်ယောက်လောက်ပြင်းနေရင်ကအဲ့ဒီမိသားစုဒုက္ခရောက်သလားမရောက်လားရောက်တော့တာထိုင်စားတယောက်လောက်ပါလာရင်ဒုက္ခရောက်တော့တာနော်အဲ့ဒီပုဂ္ဂိုလ်များသည့်တော်တော်များများကငွေကြီးရဲ့တန်မိုးကိုနားမလဲဘူးရှေ့ကပုဂ္ဂိုလ်ကသာတကြက်တပြားမြက်ဖို့ရစားတရာမြက်ဖို့ရအတွက်ဒီဘက်က1000 2000ရင်းထားတာမရှိဘူးလားအေးသူတို့ကတော့တရာဘာမှဟုတ်ပါဘူးကွာတရာဘာမှဟုတ်ပါအောင်ကွာဆိုဒါပေမဲ့ဒီတရာဖြစ်ဖို့ရအတွက်ဒီဘက်ကထောင်ကဏ္ဍထောင်ကဏ္ဍရင်းထားတာမရှိဘူးလားအဲ့ဒါကြောင့်လိုက်ပြီးတော့ကြည့်လိုက်ရင်ငွေကြီးကိုနားမလဲတဲ့ပုဂ္ဂိုလ်ဒီအလုံးမလုံးသူများတယ်အလုံးလုံးထားတဲ့ပုဂ္ဂိုလ်ကသူ့ငွေကြီးသူတန်ဖိုးထားသလားမထားဘူးလားအဲ့ဒါကြောင့်ကိုသားသမီးကိုလူပြင်းလန်းစင်မလိုက်စေရချစ်တတ်ဖို့တော့လိုတယ်ဟောလားအစစရရအကုန်ဖြည့်ဆည်းပေးထားလို့အစစရရပြည့်စုံနေရင်လည်းပြည့်စည်တတ်တယ်တွားပြီးတော့ကြည့်လိုက်ရင်အွယ်မရောက်သေးဘူးဒီဘက်ကဆိုင်ကလေးနဲ့အွယ်မရောက်သေးဘူးဂျက်ဆန်လေးနဲ့ဆိုရင်အဲ့ဒါတွားတာပဲဟောလားအခြေအနေကိုကြည့်ထားဖို့တော့လိုတယ်ဖြည့်စည်းတာလဲကြည့်ဖြည့်စည်းမှာဆိုင်ကယ်ဝယ်ပြီးလည်းပဲတော်သင့်ကောင်းနော်သိပြီးတော့အစ်မြင့်မြင့်ကြီးလှုပ်ထားလိုက်သွားကြည့်ပေါ့ထောင်စီလှန်စီမှောက်စီလှုပ်သလားမလှုပ်လားအဲ့ဒါနဲ့တင်အိမ်ကဆိုင်ကယ်နဲ့ထွက်သွားလိုက်ရင်ဟာအသေးမြန်းရောက်လာမှာလားဆေးရုံမြန်းလိုက်ရမှာလားရဲစခန်းလိုက်ရမှာလားတခါထွက်သွားရင်နောက်ကပူပါသလားမပူပါဘူးလားအဲ့ဒါကြောင့်တန်ဖိုးနားလေတဲ့သာသမီတယောက်ဖြစ်ဖို့ရသည်မိဘမှာပြည့်ဝရှိသလားမရှိဘူးလားတာဝန်အပြည့်ဝရှိပါတယ်အဲ့ဒါကြောင့်ကိုသားသမီးကိုလူပြင်းမဖြစ်စေရဟုတ်လားနော်အဲ့ဒါကြောင့်ဗါတယ်လေမပြင်းကြီးရဘူးတဲ့ဘာမလုပ်ရအဲမပြင်းကြီးရကဲစုပေါင်းဘယ်နှချက်ရသွားပြောကြည့်ပါကဲပြောကြည့်ပါဦးဗါတယ်လေမပြင်းရရဘူးဘယ်နှမျိုးရလဲနောက်တစ်မျိုးထည့်လိုက်နောက်တစ်မျိုးကဘာလဲလို့ပြောလို့ရှင်ရင်တရားကိုလူကျင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့ဘာလဲလဲ
တရားကိုလိုချင်တဲ့ပုဂ္ဂိုလ်ဖြစ်ရပြောကြည့်ပါဦးဗါတယ်လေတရားကိုလိုချင်တဲ့ပုဂ္ဂိုလ်ဖြစ်ဖို့ငါနှလုံးသားမှာသီလမရှိသေးဘူးသီလထည့်ပေးမှာငါရဲ့နှလုံးသားမှာဒါနမရှိသေးဘူးဒါနထည့်မှာငါရဲ့နှလုံးသားမှာတမာရီတရားမရှိဘူးထည့်ပေးဦးမှာငါရဲ့နှလုံးသားမှာတရားဘာဝနာအထောက်ထားတာဘာမှမရှိသေးဘူးဒါလေးတွေထည့်ပေးဦးမှာလို့သူကိုယ်တိုင်လိုချင်စိတ်လေးရှိဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်အိမ်တိမ်မှာသွားပြီးတော့ကြည့်ကြည့်တရားရှိတဲ့အိမ်နဲ့တရားမရှိတဲ့အိမ်တအားကွာတယ်ဟုတ်လားနော်တရားမရှိတဲ့အိမ်ကိုသွားပြီးတော့ကြည့်ပစ္စည်းချမ်းသာတာတော့မှန်တယ်ကာယကံကြည့်လေတောင်းကျမ်းလိုက်တာလွန်နေတာပဲဝစီကံပြောဆိုနေရင်လည်းပဲလွန်သလားမလွန်ဘူးလားလွန်နေတွေးရင်ခေါ်ရင်လည်းပဲအချင်းချင်းပြောနေလေသူ့စီကဘလို့ရအောင်ကြံရတို့ကဘလို့လှုပ်ရငါတို့စည်းစိမ်ရဖို့အတွက်ဘယ်လိုချရငါတို့ကောင်းဆောင်အောင်လှုပ်ရပြီးသွားရင်ဆွေမျိုးကောင်းဆောင်အောင်လှုပ်ရဒါမျိုးတွေဖြစ်တတ်တယ်ဟုတ်လားလောကအတွက်ကိုမိသားစုအတွင်းထဲမှာရှိပေမဲ့တမိုင်းကြံညင်လို့ရှိရင်မိသားစုရေးတယ်မလုံနဲ့ပရဟိတပါလောက်ရလိမ့်မယ်ဘာပါလောက်ရကိုဆုံးလောင်းသင်းလောက်တယ်ဆိုတာဘာလောက်တာပရဟိတလောက်တာတမိုင်းဆိုတာကိုတမိုင်းကိုရေးနေတာအိမ်တွင်းထဲမှာရေးတဲ့တမိုင်းဒီအဲ့ဒီအိမ်ပြောင်းသွားရင်လည်းပျောက်သွားတတ်တယ်အဲ့ဒီအိမ်ကနေအပြင်ထွက်လာတဲ့တမိုင်းကြတော့ကိုဆုံးလောင်းသင်းများလောက်တာလမ်းမကောင်းလမ်းခင်းတာလမ်းပြင်တာတရားပြင်တာအဲ့ဒါကြောင့်တမိုင်းကနည်းနည်းကျဲသွားတယ်အဲ့ဒီတည်းပို့ပြီးတော့ကျဲအောင်လုပ်တာကြတော့လူသားကောင်းမျိုးအတွက်နောင်မျိုးဆက်တဲ့ကောင်းမျိုးအတွက်စာကြီးလိုက်တွေဆောက်ပြီးတော့လှူဒန်းတာဒါတွေကြတော့ပို့ကျဲသွားပြီအဲ့ဒီပုံကုံမျိုးကြတော့လူသေးပေမဲ့နာမည်မသေးတော့ဘူးဘာမသေးဘူးလဲလူသေးပေမဲ့နာမည်မသေးတော့ဘူးအိမ်တိမ်မှနေပြီးတော့ကြည်ကြည်တဲ့ချမ်းသာနေတာမှန်တယ်ပရဟိတဘာမှမပါရင်သူသေးတာနဲ့အခေါင်းထဲကိုနာမည်ပါပါသွားတယ်ပါသလားမပါဘူးလားအဲ့ဒါကြောင့်လောကမှာနေရင်ပရဟိတလုပ်ဖို့လိုသလားမလိုဘူးလားပရဟိတဆိုတဲ့အပိုင်းမှာဦးဇင်းတို့ဘုန်းကြီးတွေကြီးတဲ့လူခိုင်းနေတာမဟုတ်ဘူးဖယားကြီးတဲ့လူခိုင်းတာမဟုတ်ဘူးနောင်မျိုးဆက်တဲ့ကိုယ့်တဲ့ပူပြီးတိုးတက်ဖို့ရတဲ့အခြေချသွားဖို့လိုသလားမလိုဘူးလားအေးအဲ့ဒါကြောင့်နှလုံးသားမှာဒီအတွေးတွေကလည်းဘာရှိမှလဲပြောရင်နှလုံးသားမှာဓမ္မရှိမှတရားကိုလိုချင်သူဖြစ်မှဘာလိုချင်သူလဲတရားကိုလိုချင်သူဖြစ်မှဒါနာလေးလှုပ်ပြီးသွားဝမ်းသာရမလှုပ်သေးတဲ့ကုသိုလ်မဖြစ်ဘူးသေးတဲ့ကုသိုလ်လှုပ်ပြီးသွားရင်ဝမ်းသာရတယ်အဲ့ဒီပုဂ္ဂိုလ်ကတစ်ခုပြီးတစ်ခုဒါနာတွေကိုဆက်ဆက်လှုပ်သွားတာရှိသလားမရှိဘူးလားရှိတယ်စံပြလောက်တဲ့စံပြုလောက်တဲ့ပုဂ္ဂိုလ်တွေအများကြီးပါပဲဟုတ်လားအထမ်းတဲ့ဘဝကတက်သွားတဲ့တို့ဒကာကြီးဥသက်ရှည်တို့ကြည့်လို့ရနော်မစိုးရင်ကြောင်းတကာကြောင်းပေါင်း15ကြောင်းလောက်ထိဆောက်သွားတယ်နော်ပါတယ်ကနေတက်သွားအထမ်းတွေကနေတက်သွားတယ်ဘာအထမ်းလဲလို့ပြောရင်တစ်သီးဝလံဘယ်ကနေထမ်းခဲ့ရတော့ပြင်ဟိုမြင့်ငင်နံဥယင်ရွာကနေပြီးတော့ထမ်းခဲ့ရတယ်ထမ်းပြီးတော့မန်းလေးကိုတဖ၂ယောက်ထမ်းထမ်းပြီးလာရောင်းရတယ်အဲ့ဒါမျိုးရောင်းရင်းရောင်းရင်းနဲ့တင်လူတွေကမှန်တယ်တိကျတယ်လှုပ်တာကအဲ့ဒါမျိုးဖြစ်တော့အဲ့ဒီနန်းကအိမ်လေးကသဘောကျပြီးတော့နော်မင်းတို့ဒီနန်းလေးမှာဆိုင်လေးငှားပြီးထွက်ပါလားဆိုတဆင့်တက်သွားအေးအဲ့ဒီကနေနောက်တည်တည်ပွဲရုံအစင်တီရောက်သွားတယ်အဲ့ဒီကနေတဆင့်တဆင့်နဲ့တက်သွားလိုက်တာနောက်ပိုင်းပွဲစားအစင်တီရောက်သွားတယ်အဲ့ဒီမှာသူတို့တိုင်မင်ပုံလေးပြောတာငါသားရေမင်းနဲ့ငါအတိဆုံးပဲသားဖနှစ်ယောက်ပဲရှိတယ်မင်းနဲ့ငါဘလောက်ဆင်းရဲတယ်ဆိုတာအတိဆုံးတို့အရင်ဘဝကဒါနာအားတွေနေခဲ့လို့ဒီမှာပခုံးတွေကိုပေါက်အောင်တို့ထမ်းခဲ့ရတယ်အဲ့လိုဆိုတော့တို့အခုစီးပွားရေးလေးတက်လာပြီတက်လာတဲ့အဲ့ဒီစီးပွားရေးတွေကနေပြီးတော့တို့ကြောင်းဆောက်ရအောင်ဆိုပထမသူ့ယွာမှာဆောက်တယ်။နောက်ဖရာကြီးတိုက်ထဲမှာဆောက်တယ်။အဲ့ဒီကနေတဆင့်တဆင့်နဲ့ဆောက်လာလိုက်တာ။မစိုးရင်တိုက်ဟောင်းမြေနေရအကုန်လုံးကိုသူတို့ကလှူတယ်။အဲ့ဒီထဲမှာအဖေတစ်ကြောင်၊သားတစ်ကြောင်၊အဖေတစ်ကြောင်၊သားတစ်ကြောင်နဲ့ဆောက်လိုက်တာ။နောက်ပိုင်းအဲ့ဒါ15ကြောင်ထင်တာပဲဟုတ်လားနော်။အဲ့လောက်အဆင့်ကြီးရောက်သွားတယ်။မူရင်းကဘယ်ရလာအထမ်းတဲ့ဘဝကလာခဲ့တာဘဝဆိုတာအဲ့ဒါမျိုးရှောက်ရတယ်နော်အဲ့ဒီပုဂ္ဂိုလ်ဥသက်ရှိမရှိတော့ဘူးနော်နောက်သူ့သားကနေဆက်ခံပြီးတော့ဥကျော်စားကျော်စားကျော်ဆိုတာနာမည်ကြီးနော်သူတို့စီးပွားရေးလုပ်ပုံလေးကိုလည်းတို့သူတော်စင်များတူอยู่တဲ့ဘလို့လောက်တာလဲလို့ပြောရင်စီးပွားရေးလုပ်ကြတဲ့အပိုင်းမှာအိမ်စားဖို့ຢာကစီးပွားရေးတစ်ခုဘာသာရေးအတွက်ကစီးပွားရေးတစ်ခုရှိတဲ့ငွေကိုဘာသာရေးအတွက်တပုံထားထားလိုက်ပြီးတော့စားလုပ်ငန်းကထွက်တဲ့ငွေမှန်သမျှသည်အိမ်အတွက်မသုံးဘဲအတွက်သုံးလဲဘာသာရေးအတွက်သုံးတယ်အဲ့ဒါကြောင့်အခုတို့မရှိပေမဲ့တို့ရဲ့သမိုင်းကြောင်းရှိသလားမရှိဘူးလား
Erajang, Ludi Kauna, Ludwama, Kaune, Tamain Chiana, Kaunyan Lu, Bala Gong on Yi, Bala Wen, Hola Gaviri, Tudua, Tudua, Magongi, Kanam, Yogware, Yodalam Yola, Erajang, Kubawa, Kudamain Kuagu, Yinida, Yamu, Ludan, Ludan, Balu, the Lebio, Damago, Lujanese, Shia, Pasia, Male, Keb Yogila, Benavaya, Vale, Keb Yogiwa, Varele. Teago, Lujin, Bogu, Pia. Ejero, Duale Lujin, Kuale Lujin, so Eri Boguri, Pongu Yala Lama Yala, Yare, Teoga, Damadama, Teoga, Adamadama, Pongu Yala, Maya, Ku Abjino, Pongin, Pome, Sima Lida, Dijare, Hola. Now the Kugajero, Bale, Lujo Lucin, Lumla, Waria, Siame, Basia, Isabimaro, Arada, Wiria, Bawiriarele. Arada Waria Tatane Lonla Waria Siame A Maleve Waria Lure. A Puesita Hurema Lolule Waria Luda Lamalula Lure Erajamu. Aini Matwabiro Ji Cho Inga Sigan de Biro Gone no Sigan Gonzo Uzeno Divaga Deban Lambert no the Casona Jua Sona Juazo Dila Bia the Jan Duema Bia Vecinle. The Janu Madila Biare, Zro, Kudurum Yamia Dwabiro G. Lin Lara Nedevine, Belu, Gongu, Sibulu, Sume, Awizago, Belus, Wime, Belu Biolime, Kane, Belu Gabelime, Zulu, Miala Miaula, Miare, Eri A Major, Sigan Belauti, Gongi Lebjoy, Ara Midazu, Agonu Subomiro, Nida, Luban Yoshi, Donze, and Ayoshi, De Nere, No, Chui Mario, Naviga Damadi, Agonu De Nema, Agon Bountar. ตุเนียนเนี่ยดูไตกะเลยเวอจี้ๆซื่อတော့ทุกข์เนี่ยดูเอลุเลยท่าท่าอภิဖြစ်တဲ့ปู่กูชีก็อู้ส่องเนี่ยปู่กูอ่ะสีกันฉ่ําหมัดท่าราชีกูตะเจนนวยมาตะเจนเลจ่ําเมปู่กูดีตีละปฐมอยู่อ่ะปี้ดวายเตยานายะดีณเฉ็ดไม่ลุ้นไหนเนี่ยปู่กูก้าเนี่ยอะปู่ไม่เปอูสีกันอยู่ท่าเลยเนาะเอ้อเจ้าหมู่บ่าลุบไปตรงซื่อยิงปฐมบ่าลุอ่ะเลยตีละอยู่อ่ะเลยปี้ดวายเตยานายะเลย ปี้ดวายเอ้ออะไอ้ง่ากาฤเนี่ยตันซีพี่รอตะเจนนวินโกตูรุกูไรมาไล่พี่รอปู่เด้ตะชู่ก็จ้ะอะห่าမျိုးลิ้นลาดาเนี่ยปยานี่รอดาเวฮอล่ะตะเงินจีนตั้วคอดาเดียวโตปลิ้งก็ลั้นจะมาเวมาลาดีอ่ะเวเต็นตั้วมาลาลั้นจ้ะรอโตตะเกลุเมียนย้ายปวยผิดลุเชิงชะโวยะด้วยนิดติเต็นมาลาตันทุเต็นมาลาดาမျိုးฤทธิ์ศีลามะศีล่ะตรุเปลี่ยนน่ะก็ตะမျိုးผิดนี่เด้ Hola, Erajong, Loga Yima, Libido G, Aque Abia, Gongue, Bodala Mabola, Palu Leboe, Tionetio, Lulu Mamino, Digon Chale, Nan Nine, Digon Tuela, Blue Mountain, G the Lama Gila, Era di Ba Daddy, Kanchauda, Midda Daddy, Kanchauda, Bari Kanchaule, Erajamu, Bave Biobio, Kuda the Migu, Lunla, Waria, Sidia, Bogu, Lipsia, Muitavu, Luda Lama Lula, Lure, Hola. Erama, Dodurose noye, Ainigani, Willare, Tingan, Wayan, Leve, Lonla, Waria, Sida, Yamchileme, Dodurose noye, Dada Media, Kumuitara, Sida, Abien Lidi, Muitala, Lubova Nile, Abien, Ponyboa, Willale, Abien, Eri Abienga, Sada Biena Lama Biemula, Eraja, Uzeno Gurangani, Dada Mipsi on Lulu, Mayau, Dada Mimia, Psinide, Dodurose Miaga, ကိုသာသမီးများကိုကြကြနာနာအစင့်မြန်သာသမီးတွေမွေးဖို့လူသလားမလို့ဘူးလားလူတယ်ဟုတ်လားကဲဘယ်နှပါးရပါဘယ်နှပါးလဲကဲနောက်တစ်ခုကြည်ကြည်လိုက်လို့ရှင်ရောင်ရဲနိုင်တဲ့စိတ်တည်းရှိရမယ်ဘာရှိရရောင်ရဲနိုင်တဲ့စိတ်တည်းလူသလားမလို့ဘူးလားလောကမှာနေရောင်ရဲနိုင်တဲ့စိတ်တည်းလူအပ်ရောင်ရဲနိုင်တဲ့စိတ်တည်းမရှိတဲ့ပုဂ္ဂိုလ်ဒီရပြီးရင်ရခြင်းရင်းမဲ့ ยะနေလဲပဲยะကျင်တာပဲဟောလာအမြဲတမ်းအမြဲတမ်းအတိတ်ကိုလူသလားမလို့ဘူးလားလူတယ်အဲ့ဒီပုဂ္ဂိုလ်သွားကြည့်လိုက်တော်တော်ပင်မန်းရတယ်နော်သူ့ဘဝလှုပ်ရှားနေတာကိုကြည့်လိုက်ရင်ဘယ်တော့မှအနာမရှိဘူးသိပ်ပြီးတော့ပင်မန်းနေသိပ်ပင်မန်းလုံးအားကြည့်ရင်လဲလူမြန်မြန်သေးသလားမသေးဘူးလားလူကသေးရမှာတော့မှန်တယ်မသေးခင်မှာစီးပွားရေးလေးတမျိုးလှုပ်ယုံနေတယ်မပြီးဘူးပြီးရဲ့လားမပြီးဘူးဘာမှလှုပ်
အဲ့ဒါကြောင့်မို့လောကထဲမှာကျင်လည်နေတဲ့အခိုက်အတန့်တို့ကျင်လည်ကြတယ်ကျင်လည်ကြတယ်ဆိုတဲ့အပိုင်းမှာစီးပွားရေးလောက်ကြတယ်မှန်တယ်ဒါပေမဲ့အဲ့ဒီစီးပွားရေးကနေအနှစ်ယူတတ်ဖို့လူသလားမလို့လားလူတယ်တန်တိုင်းသမီးပေးတာကန်းနာစွန်ကြဲတာလောက်သွားဘာလို့လဲပြောရင်အဲ့ဒါမပါဘဲနဲ့နောင်နာကဘဝကိုရှောက်လန်းတဲ့အခါဒုက္ခရောက်သလားမရောက်ဘူးလားရောက်တယ်အဲ့ဒါကြောင့်ပေးကန်းစွန်ကြဲမှုလ
ဘာစိတ်တရှိရအေးလို့သလားမလို့ဘူးလားကဲဘယ်နှမျိုးရတော့အေးနောက်တစ်ခုကဘာရှိအောင်ဆိုဘာပဲလှုပ်လို့တတိရှိရမယ်တဲ့ဘာရှိရတတိရှိရမယ်တဲ့တတိမရှိဘဲနဲ့လှုပ်တဲ့လှုပ်ဒီသွားလိုက်ရင်လည်းပြဿနာတက်တာပဲဟုတ်လားနော်အေးဘာလုပ်ငန်းလေးခိုင်းလိုက်ခိုင်းလိုက်တစ်ခုခုလှုပ်လိုက်ရင်လည်းပဲသူ့ရဲ့နောက်ကပြဿနာတွေတက်သလားမတက်ဘူးလားအဲ့ဒါကြောင့်မို့ တရားအားထုတ်လဲပဲတတိပဲစီးပွားရေးလှုပ်လဲတတိပဲဆိုင်ငယ်စီးလဲတတိပဲစပင်းစီးလဲတတိပဲအေးအဲ့ဒါကြောင့်တတိနဲ့လူသလားမလူလားလူတယ်နေရာတကာမှာတတိနဲ့တရားအားထုတ်လဲထိုင်ရင်ထိုင်တယ်လို့တတိရှိဖို့သွားရင်သွားတယ်လို့တတိရှိဖို့လှမ်းရင်လှမ်းတယ်လို့တတိရှိဖို့ယူရင်ယူတယ်လို့တတိရှိဖို့စားရင်စားတယ်လို့တတိရှိဖို့နေရာတကာမှာတတိထားမှတ်ခြင်းဒီတရားအားထုတ်တာပဲဟုတ်လား အဲ့ဒါကြောင့်မို့နေရာတကာမှာတတိလိုသလားမလိုဘူးလားလိုတယ်နောက်တစ်ခုကဘာရှိရမလဲပြောရင်စူးစမ်းစင်ညင်တတ်တဲ့ပညာရှိရမယ်တဲ့ဘာရှိရစူးစမ်းစင်ညင်တတ်တဲ့ပညာရှိရမယ်ဘာလုပ်ငန်းမဲ့လုပ်လို့စူးစမ်းစင်ညင်တတ်ဖို့လိုသလားမလိုဘူးလားလိုတယ်ဟုတ်လားစူးစမ်းစင်ညင်ပြီးတော့လုပ်ဖြစ်နိုင်မဖြစ်နိုင်တွေးဖို့နောက်တစ်ခုကကိုလုံနေတဲ့လုပ်ငန်းနဲ့ပတ်သက်ပြီးရှေ့ရောက်ဖို့ရာအတ
ကျင့်တရားရှိသွားပြီနှစ်နဲ့ဆိုရင်ဘယ်လောက်ရှိသွားလဲဒီနှစ်ထဲမှာလားအေးအဲ့ဒါသွားပြီးတော့ကြည့်ရင်ကိုယ်အသင်လေးရှိရေးရှိဒီဖို့တနှစ်ကနေနှစ်နှစ်ဖြစ်ဖို့နောက်လူလည်းပဲနောက်ကအသင်မွေးထားဖို့ရလူလေရှိကလူကြီးသွားလို့ရှိရင်အဲ့ဒီကြီးတဲ့ပုဂ္ဂိုလ်ဒီလုပ်ငန်းကတကယ်မလုပ်နိုင်ကြတော့ဘူးအယွေကြီးလာတဲ့ကသူ့ရဲ့ ญาณอาริก้าวเมมเกายาอไล่ไหนล่ะไม่ไล่ไหนเนาะเอ้อล่ะจังตาธนาปิゅเดสนิทมาเว่ผิดๆอภเวซี้มาเว่ผิดๆไอ้มาเว่ผิดๆเรสโทเรชั่นท้าทายาเลยอสาทุทายาเลยบ่ลุทายาเลยอสาทุทายาเลยตลอดๆๆๆมาตั้วพี่รอจี้ไล่เองอเปญนี้ดิตีนี่วีนี่ดากูเว่หลุไดงก็อายุไส้หล่าดาอติตีดาตีดาเนี่ยดีอเปญนี้เว่วันฉิจูนี่ดีเปญนี้อัตตะบะลောက်สิบีสุดาบะยุไม่ไส้จ๋า ဘယ်လောက်ဦးသွားတယ်ဆိုတာဘယ်ယူမဆိုင်ကြအောင်အေးတကယ်တမ်းလောက်ရမှာကဒီအပင်ကြီးလှယုံနေတယ်မပြီးဘူးဒီအပင်ဦးသွားရင်ဒီအပင်သေးသွားရင်နောက်ကနေပြီးတော့အစာထိုးမဲ့တစ်ပင်လေးရှင်းတန်းနေဖို့လိုတယ်လိုသလားမလိုဘူးလားအေးအဲ့ဒါကြောင့်နေရာကမှအမြင်ကျေကျေနဲ့လုပ်ငန်းလုပ်ဖို့လိုသလားမလိုဘူးလားအေးအဲ့ဒါကိုစူဇန်ဆင်ញင်ပြီးတော့ဘာလုပ်တာလဲညံပညာနဲ့အလုပ်လုပ်တာဘာနဲ့လုပ်တာလ
ပေါင်းလိုက်လို့ရှင်ဘယ်နှစ်ချက်လဲ10ချက်အဲ့ဒီ10ချက်လူတိုင်းလူတိုင်းကတူနေကြရင်ပေါင်းလို့ရတယ်လားမရဘူးလားရတယ်ကဲပြန်ပြောကြည့်ပါဘာတွေလဲမပြင်းရဘူးတရားကိုလိုချင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ် တတိရှိရမယ်စူးစမ်းဆင်ញံတတ်တဲ့ပညာရှိရမယ်တဲ့မှတ်မိရလားတရားကနာပြီးရင်ဒီလောက်နဲ့မပြီးဘူးအဲ့ဒီ၁၀ချက်နဲ့ပြန်ဆင်ញံငါဟာဆုံးမလွယ်သူဟုတ်မဟုတ်ငါဟာမပြင်းတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်ဘာလို့ကတခါတည်းပြန်ပြီးတော့တရားကိုပြက်အောင်နာသွားအကျွေးမနာနဲ့အိမ်ကျမဆင်ញံမမယ်ဖရာနဲ့မလုံနဲ့ဟုတ်လားဒီနန်းနဲ့ဆင်ញံလို့ရသလားမရဘူးလား ဘုဒ္ဓလက်ထက်ကတရားဝဲပြီးတာနဲ့သောတာပန်ဖြစ်တာ၄လားမရှိဘူးလားဘလို့တရားနာလို့ထင်လဲဆင်ញံပြီးတော့နာလို့ဟုတ်လားမဆင်ញံမဲနဲ့ဒီတိုင်းနာဘယ်သောတာပန်ဖြစ်လိမ့်မလဲဟုတ်လားတရားဝဲပြီးသွားတာနဲ့အဲ့ဒါတရားတော်တွေသွားပြီးတော့ကျင်ဒေသနာဝါဒနေသောတာပတ္တိဖလေပဋိဌာတိဒေသနာဝါဒနေတရားတော်ကိုဟောပြီးသွားတဲ့အဆုံးမှာသောတာပတ္တိဖလေပဋိဌာတိသောတာပန်ဖြစ်သွားတယ်ဒါမျိုးကလည်းမရှိဘ
เออไอ้อะบาลุนาหินเนี่ยผิดตัวละเลยပြောหิงဒီမှာသီလရှိရမယ်ဆိုရင်ကိုကိုကိုပြန်စဉ်းစားတယ်ဗမာလူမျိုးကတော်တော်များများသူတော်ဘာကြီးတယ်လက်ညှိုးကထိုးတာဟုတ်တယ်ဗျာတပည့်တော်နန်းပုပ်ကိုမြင်သီလကိုမရှိဘူးဟုတ်တယ်ဗျာဆိုဘေးကြီးတယ်ထိုးကျင်တာအဲ့ဒီလက်ညှိုးကိုဘယ်ထိုးอ่ะကိုကိုကိုပြန်ပြီးတော့ထိုးငါမှာသီလရှိမရှိအရေးကြီးတာကိုရှိဖို့မရှိဘူးอ่ะအရေးကြီးတယ်ဟုတ်လားကိုမှာသီလရှိနေဖို့ရအရေးကြီးတယ်ကိုမှာလည်းရှိမှသူ့မှာလည်းရှိတယ်အဲ့ဒါမျိုးရှိတဲ့ပုံကိုယ်ကြီးတဲ့စုစည်းထိုင်ညီညွတ်သလားမညီညွတ်လားအေးအဲ့ဒါကြောင့်တရားကိုနာယုံနဲ့မပြီးဘူးဆင်ញင်ညာနဲ့လိုက်ဖို့လိုသလားမလိုဘူးလားခုနအစမှပြောထားတယ်တရားနာစလုံးဘယ်နှလုံးနဲ့နာသုံးလုံးနဲ့ဗာရီနဲ့နာရတတိနဲ့နာတမာရီနဲ့နာပညာနဲ့နာအဲ့ဒါကဒုသူတော်စင်များနှလုံးမဖြစ်အောင်တခါတည်းနဲ့တင်ဒီနားမှာနာရင်းနဲ့ပြီးသွားနိုင်တဲ့ပုံကိုယ်လေပါကောင်းပါလိမ့်မယ်ဗောဟုတ်တယ်မလားတယောက်နဲ့တယောက်ပါရမီကွာသလားမကွာဘူးလားအေးအဲ့ဒါကညီညွတ်စေနိုင်ခြင်းရဲ့အကြောင်းတရား၁၀ပါးတဲ့နောက်ထပ်ဘာရှိသလဲလို့ပြောရင်ညီညွတ်မှုမရှိရခြင်းရဲ့အကြောင်းရင်းကြဘယ်နှပါးတယ်လဲဘာ၆ပါးတယ်လဲညီညွတ်မှုမရှိရခြင်းရဲ့အကြောင်း၆ပါးအဲ့ဒါကိုတော့မှတ်ထားရလိမ့်မယ်ဟုတ်လားနော်ဘာလို့လောကမှာမညီတာလဲအိမ်နေမှာသွားပြီးတော့ကြည်လိုက်ရင်ညီညွတ်မှုဘာကြောင့်မရတာလဲအဖွဲ့စည်းမှသွားပြီးတော့ကြည်လိုက်ရင်ညီညွတ်မှုဘာကြောင့်မရတာလဲလို့ပြောရင်နံပါတ်၁ကဒေါသကြီးခြင်းနဲ့ဘာကြီးခြင်းဘာကြီးခြင်းအေးတဖြည်းဖြည်းနဲ့လူတွေဒီမေတ္တာတရားနဲ့ဒေါသတရားဒီကထဲမှာလိုက်ကြည့်ဘယ်ဟာကအားကောင်းလဲဒေါသတွေကပဲအားကောင်းလားမင်းငါမထိနဲ့ပွင့်သွားမယ်ငါမထိနဲ့ပွင့်သွားမယ်သူကလည်းပွင့်ကိုကလည်းပွင့်အဲ့ဒါပြဿနာတွေအဲ့တိုင်ဖြစ်နင်းနေလေးမှတိမခံဘူးစကားလေးနဲ့ပြောလိုက်လဲပဲနင်းနေလေးကြော်လေးရမှာပါလေးရမှာဟုတ်သလားမဟုတ်လားအဲ့ဒါမျိုးဖြစ်သွားတာအဲ့ဒါကြောင့်လောကကြီးမှာတိုးတက်လာတာ facility ကတော့အပြည့်အဝပဲခေတ်ပေါ်ပစ္စည်းတွေကတော့အပြည့်အဝပဲဟောလာသွားပြီးတော့ကြည့်ငါကိုယ်တော့ငါခဲ့သွားပြီးတော့ကြည့်ပေါ်စာလေးတစ်စောင်ရောက်ဖို့ရတော့မှလွယ်ရဲ့လားတို့ခยีသွားဖို့လွယ်ရဲ့လားမလွယ်ဘူးဟောလာပင်လေတွေသမုဒ္ဒရာတွေထဲမှာသွားပြီးတော့ကန်းကြည့်ငှက်နေမသွားရဘူးလားသွားရတယ်ထိတ်မှငှက်လေးတင်သွားဟိုကနီးသွားရင်မလုပ်လေအေးနီးသွားအဲ့ဒါပြန်သွားရင်အဲ့ဒီမှာပြန်မလာရင်သူ့နောက်လိုက်ပြီးတော့နော်သွားကြရတာအဲ့ဒါမျိုးဖြစ်တာဒီခေတ်ထဲမှာရေဒါတွေအပြည့်ဝရှိသလားမရှိဘူးလားအေးအဲ့ဒါမျိုးရှိတယ်ဒီခေတ်ထဲကလုံးဝပြည့်စုံနေမယ်ဘာလို့နေတယ်လဲပြောရင်မေတ္တာတရားလိုနေတယ်ဘာလို့နေလဲကဲအဘောကတရားမင်းကတော့အားပေးပြီဟုတ်လားအေးအပ္ပရမကဘာလဲလဲဒေါသကြီးခြင်းဘာကြီးခြင်းလဲကဲနံပါတ်1ကကျတော့ဥပနာဟဘာလဲလဲဥပနာဟဘာလဲလို့ပြောရင်ယံညှိုးယံစိတ်ထားတာကြီးခြင်းလေယံညှိုးစိတ်ကြီးခြင်းဘာကြီးခြင်းလဲလူကဒေါသထွက်ရိုက်သွားတာကိစ္စမကြီးညှိုးသွားတာဒုက္ခရောက်တယ်ဟုတ်လားနော်ဘယ်ချိန်ပြန်ချာမြန်မသိဘယ်ချိန်ပြန်လုံမြန်မသိနဲ့အဲ့ဒါဒီစိတ်ကရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလဲဆင်းရဲသလားမဆင်းရဲဘူးလားဆင်းရဲတယ်ဟိုဘက်ကပုဂ္ဂိုလ်မှာလဲအဲ့ဒါဆင်းရဲတယ်ဟုတ်လားအဲ့ဒါကြောင့်ဘာစိတ်တည်းလဲယံညှိုးစိတ်ကြီးခြင်းနဲ့ဘယ်နှမျိုးရကဲပြောကြည့်ပါဦးဘာတွေတည်းလဲယံညှိုးစိတ်ကြီးခြင်းနောက်တစ်ခုကကြတော့ဘာလဲပြောရင်ဖျားမယူသေးခြင်းတဲ့ပြောကြည့်ပါဦးဘာလဲလဲဖျားမယူသေးခြင်းဆိုရင် तू ကလည်းဖျားမယူသေးကိုကလည်းဖျားမယူသေးဆိုလိုချင်တာက तू ကလည်းနှလုံးသားမှာဖျားမရှိကိုကလည်းနှလုံးသားမှာဖျားမရှိရင်ပြဿနာအဖြစ်လွယ်သလားမလွယ်ဘူးလားလွယ်တယ်နှလုံးသားမှာဖျားရှိသူကဟာမလုံနဲ့ဖျားမကြိုက်ဘူးမလုံနဲ့ဖျားရဲ့နော်ဒီလိုပြောထားတာလေးတွေရှိတယ်စင်ញင်သလားမစင်ញင်ဘူးလားအဲ့ဒါကြောင့်ဖျားမယူသေးတဲ့ပုံကိုချင်းကပြဿနာပို့ပြီးတော့တက်တယ်ဟုတ်လားကဲဘယ်နှမျိုးရနောက်တစ်ခုကြည့်လိုက်ရင်တရားမယူသေးခြင်းဘာတယ်လဲရှင်မယားတရားမယူသေးခြင်းဆိုတာဘယ်လိုလဲဖျားလို့ပြောလို့ရှိရင်တပည့်တော်တို့ကလက်အုပ်ချီပြီးတော့ဝှက်ချနေတာပဲဒီလောက်ယူသေးတော်ရောပေါ့ဖျားလို့ပြောကောင်းပြောလိမ့်မယ်တရားမယူသေးခြင်းဆိုတာအဲ့ဒါမျိုးမဟုတ်ဘူးသိထားခဲ့တဲ့အဲ့လေလီယူရှုထားတာနော်လေလီယူရှုထားရင်ဒါကဒီလိုလို့ပြောတယ်ကိုကလိုင်းနာကျင်သုံးမှုမရှိဘူး။ကဲမလိန်နဲ့မညာနဲ့လို့ပြောထားတယ်။လိန်နဲ့ကွာဘာဖြစ်တုံးဆိုလိန်နာပဲ။အဲ့ဒါကိုဘာလို့ပြော။တရားမယူသေးခြင်း။နောက်တစ်ခုကသံဃာမယူသေးခြင်း။ဘာမယူသေးခြင်းလဲ။သံဃာမယူသေးခြင်း။ဒီကိစ္စအဲ့ဒါလေးတွေလည်းရှိတယ်။ဦးဇင်းတို့စီတခါလေးဖုံးနဲ့လမ်းပြီးတော့ဆက်တာရှိ
Xem mẹ đã biết rồi, tăng ngà gú quê là, tôi đã xếp dạy lại phía á. Bà gú quê là xếp dạy đã. Tăng ngà gú quê là xếp dạy vì phía á. Mà lúc này, đã gà rồi ý. Bà rì gú xếp dạy đã rồi, kê bió rồi. Xem mẹ đã biết rồi, bió mà bió chừng, mà bió chừng lại, mà bió này. Mô bú phía, bió vào mà phía á. Ê chà mà bió vào mà phía, bà rì đuôi ra lên. Lúc rồi, xem mẹ đã biết rồi, cá kê đi tòa ý, tôi đã giúp dạy đi. Bà rì tòa ý. กางเกงดีด้วยเสียมีอาต้องเนี่ยพยาเสียท้าวมาตะคาลีเด็บีรอต้องเนี่ยพยาตะคาลีจีบยันเอาเลยเว้ยแล้วมามูเลอะไรตุยอะไรพยาตุกระสับเช่าเนาะเอร่าวตัวบีรอจีเลยทุดรอจินดูตากาเขาเนี่ยมาเทท้าวยากาตั้งอารมณ์เนี่ยบัดดับบีจีนิวเซียรีอเมียอีสีเด้ไปลูกอะไรจีนิวยามเลยเว้ยจีนิวเซียเขาเนี่ยเนียรีอเมียอีซาเดนไนดีซาอันนี่ละตัวจี เดี๋ยวยิ่งได้เดี๋ยวอาทุนนี่ละตัวจีกูก็เลยเอชิมาดูแลหมอมาตัวตัวก็เลยเป็นแลหมอมาเลยกูก็เลยเอเบียนตัวก็เลยเอเบียนแลหมอมาด้วยเลยอันนี้ท่านเนี่ยเลยตั้งอาโกอากงลงจะพูดลงมาสมเชื่อชาลัยทุกข์ยาวตัวมาบ่ยาวตลาดไม่ยาวละเด็กเอ็ดตั้งอาเจ็ดตั้งอามันดีกูเลวยเดียกูเส้นมาเลยงานดีลูเลวไล่ลูกเสียงงานดีลูเลไล่งานตาดันนะเปล่าที่เมื่อตัวตุยตลาดมันด้วยละ เอ้าเราจะตั้งอาเซตตั้งอามันดีแต่เราไม่มุกมุ่ยเลยตั้งอาเซตตั้งอามาไม่ใช่ผู้เขาตั้งอามาอยู่ละเอ้ยเอ้าเราไม่รู้ผิดอะไรเอ้าเราจะดูดูรู้เสียงมีตัวว่าอย่างลุยอย่างนักการีมันไล่ไปเนี่ยกูกูรังเจียจานันน่ะซูซานยามีเซนยามีไปรู้ผิดอะไรไปรู้เช่นนี้เลยเอ้าเราดูสูซามูรูเลยเอ้าเราจะตั้งอาเรามาตัวบีรู้จีเลยเนี่ยตะขาลีจรอ เอ้าล่ะเนาะเอ้าเราจะมูยิ้มเว้นนี่เด้ตั้งอาเจ้ารอติดขัดจ้าตลาดมันจะเอาล่ะตลาดนาคุยเรื่องสุราเอ้าล่ะเนาะมาตั้งนาคุตั้งอ่อนลงไหนมามาตั้งนาคุสั่นละบีรอดีใจท่าเรื่องจ่ายมาตั้งนาคาเอ็มยาตัวเลยทุกทีรีดมาตัวก็มีเงินเด็ดทั้งก็อะไรใจนี่พี่จ้าลูรีก็ชาวบ้านยาเรื่องลูรันยาเรื่องยามันเองงานโตตลาดมันดูล่ะ โตเลยยามันเองงานบุรุษบัดลาวเขาเนี่ยลุ่มสิบหัวละกูเสียไปไหมยังตั้งอาวุจุยยามาลูรังอัตรียาตลาดไม่ยาวละสิวายเอเซมบีเลยยาราเวแต่ไหนน้ำยาเราตัวลุ่มเองแต่ไหนน้ำยาเราบีเมสุเรศิษย์สานาสิตลาดไม่สิบละลูเรนนี่เรเอ็นนาปุ๊ดตุลีพี่ก้องเจริญเองพงศ์ยิ่งจังตัวจีอัตเดนเองหัวละเนาะคุณลูเรเอ็มาตัวบีรอจีไลลุจิงก้าเอ็นนั่นสิบหัวได้มาเลยหัวละ พงศ์ยิ่งจังในตัวบีรอจีไลก้าสีดลามสิบละแต่ช่วงกูดองก้ามสิวมสิเวเนตั้งอาวุจรอก้าสียองลูกบีระสีดลามสิบละสีเด็กกูอุ้งนู้นสีนี่ได้เลยจีบเนาะสีเนี่ยดีเอาตัวบีรอจีฮะงาก้ายเนี่ยลุงอ้อมเนี่ยเมียมาพิเดโหระบาดาวเองพิเดปกุลีช่วยรีตุยรีเนี่ยยินดีบีบาลูทาร์เลยลูทาร์จาระเอร่าจามุตัวบีรอจีเมียมาในงานเราดราดียาเก่าเนี่ยมสิบู ถ้าเป็นแม่บ้านลูนี่ทะเลเบี้ยนแต่ด่าอาเก่าเนี่ยปัญญาอันเนี่ยปานเอเลยแต่ด่าอารอเก่าเนี่ยปัญญาอากันเนี่ยนี่เอร่าจังทุตุโรเซมีอาเอร่ามีมาพิบาร์จีเนี่ยยงจิมุดีปัญญาบาร์เนี่ยยงจิมุดีอาพาพี่ยามเลยปัญญาบาร์เนี่ยยงจิมุดีอาด่าด่าเวสุดีดันยิ่งละคำท่านเนี่ยเอร่าดี blind faith เพียดวาเลยเมื่อกันอยู่อย่างอยู่ไปอยู่เลยเอร่าจังโลกามาลันชาวยิ่ง กูก็ตะขาลีจรอบพี่มามีละสีเดสีดลามสิบละมันเลวไรบ้านเนี่ยดูพี่ดูข้ามเองกูพี่กูข้ามเองเอร่าจังกูลันจอกูชอบหัวลูเดอุ้งนู่นเลยเว้กูลันจอกูชอบกูบอกว่ากูว่ากูป่าวลูนี่จ้าละอ่ะพี่สุดีมาบัจจุมาปูเบทาราเลยมั้งสิวเจ้าเบทาราเลยมั้งสิวแต่มาทาราอากูดูสิอากูดูเว้ยยังหางาลูดได้เลยอากูดูลูกาลูดได้เลยอากูดูเว้ยบัจจุก็ได้เลยอากูดูดูดลามดูละ เอ้ยเอร่าจังบอกว่ามาตุยโยกุโยอาลุงหะก้อนนี้บุดูเร่ยันนาดูมันเนี่ยบัดดับบีโร่มาพี่มาบุยันดูเร่ฮอลล์เนาะเอร่าจังกูบันว่าอย่างเก็บยอดจีวังวารีเร่เลยถ้ายากูไม่ยูดีจีนถ้ายากูไม่ยูดีจีนตั้งอากูไม่ยูดีจีนน้าสงอารอติขาดดงบากู พี่ส่งออกมาเจียนตรงนี้เนี่ยไปเลยติดขาดตรงมาหูพี่ส่งออกมาเจียนตรงนี้ไปตรงมาเลยติดขาดตรงมาสวัสดิ์ชาวเราหมดตีละตมารีเป็นยาไปเลยตีละตมารีเป็นยาที่ตรงมาเว้ยเอร่าจังลู่แรงลู่แรงอ่ะตีละสิบลู่เลย
กูว่าเล่นไม่ใช่ตัวว่าเล่นไม่ใช่มันยิ่งยิ่งมุพี่จะลำเชียวละพี่จะน่าจะบีมันยิ่งยิ่งกูจะมุตัวว่าเล่นตมารีสิยะตมารีสิมาลูดีดีเย็นนะสักอาทิตย์เดียววิดาสักอาใครมีเลยตมารีไม่ใช่เลยบอกว่ากูดมิวโตจ้าดมิวกูหอบบาร์เลยอดอลินิมุบ่กูตัวมีฮะเยสป่ะอดอลินิโน้พี่ตัวเบียนโอ้บอดลามบอกละเอรามิวลูดาร์เรมากูมาบาซินเออะไรจังเต็กขาดตัวมามาจินตัวเนี่ย เต็กขาดตัวมาพี่ส่งออกมาจินตัวเนี่ยพี่จีบอกมาเลยเลยเอริชาวเชิดดาสี่เนี่ยเอริปกุมยาดีมาเดบูเดียละเก็บยังพี่จีบอกมาเลยเลยเต็กขาดตัวมากูพี่ส่งออกมาจินตัวเนี่ย เอ็นเอาตะคุกะเสียมยาดีลูซูโร่มันยิ่งยุ่ยยิ่งยุ่มมือมันสี่ยังบ้าอับจิตเดียมยาเดบิโรรูพิจดาบาดเลยพยาสุยมันยิ่งยุ่ยยิ่งอับยังงาบาพิจดาเดเดบันบาพิจดาบันบาพิจดาเลยงาบาพิจดาเดเดมันยิ่งยุ่ลูซีบ้าเรพิจดาดเลยเบียวยมายาดีเรียมยามายาบูเดบาดเลย มายาดีเรียยามยามายาวเอ็นี่มาจีจีจ้องนี่มาจีจีอพวกซีเรียมาเวจีจีฮอลล่ะมายาดีเรียยาเรียลูจิมบิโรมายาดีเรียสีดลามิสิกล่ะเอ็นี่ยูยเอ็นี่มายาดีเรียยาวยาอ่องลูลูยาดลามิยาวล่ะยาเรียมันยูยดอบุสุยเอ็นี่ตัวบูเดเดียวเนี่ยเดียวอับยามยามอัลลัมลัมพิโอเนียเรียถ้าเนี่ยเรียเฉยเนี่ยกงดลามะกงล่ะ เฉยเนี่ยกงเนี่ยอะไรเอ็นี่มาไล่บีโร่จีจีบ่อภัยเดมิวอเมเดมิวพี่เนี่ยอะไรเองสิวายได้ยังล่ะมาเดบูอะไรมิวพี่ได้เด็กคุ้มส่งลองเดินเลยตัววีโร่จีจีบ่ยิ่งยิ่งมุดาเด็กเอ็มสี่ตัวเด็กมุสี่ยังล่ะเอออะไรจังพายจีเดเลยลูกเดียวลูกเจนยิ่งยิ่งมุสี่บ่ลูบาร์เลยมันยิ่งยิ่งอะไรนั่นบัดเดมายาดีเรียยามยามายาบูเรียจีจีบ่มาเลยเลย ไม่เอาน้องนั่นเป็นเนี่ยก็จะรอบาลีลูกด้วยยาบิดาอายามยาสูยุบยาซีเร่บาลีเลยยาบิดาอายามยาสูยุบยาซีเร่บาลูสูยุบยาซีเร่เลยพี่โอ้ยลูกเจมันยีรานเนี่ยสีบิดาเลยกูหูนั่นตรงเลยดีนั่นตรงเลยหูนั่นบูเลยดีนั่นบูเลยชิดลามาพี่กูละเอรามีพี่บิดอเอรีเอ็นดีสีกูมันจะดอกกูหูดลามาบูละ เอออะไรจังมูแกคุ้มมันยิ่งยุ่ยปนบายาด้วยเลยแกพี่จีว่าบารีเลยเลยปนบายาเอ้ยน้าตะคุกอาจารย์บาปเชิดเลยลูกพี่เองป้าบอกกี่ดีดดอกอับบุกิสดีเด็กมะกงดเรียนเปียเน่เด็กป้าเปีย มะกงดเรียนเปียเนี่ยกงดเรียนอะไรมันเนี่ยเปียเอาเลวอะไรฮอลล่ะเนาะมะกงดเรียนอะไรลูลูออโตเมติกาลีเปียนั่นแหละมันเปียมุลาเปียเนี่ยมาดีจริงเนี่ยปูบีโรลูเรียดีเอาเลวเด้เลวตั้งแต่ละมาเลวละเลวเด้เอร่าจังมะกงดเรียนนี่ปั๊บเสร็จเลยเปียนเดบาร์เร่เอร่าจังบันบายะแกพี่จีบอกว่าเรื่อยเลย มะกงดเรียนเปียเนี่ยน้าตะคุกอาจารย์รอพาพี่เดลี่ลูกโยยตามมงโลกาลังกรอดีตุยรุยวิวินเนตียาเดเดบาลูเดลี่ลูซูราคูเชยมามาดีเดี๋ยวเนาะอะคูเชยมาจารอเดียวเนี่ยเดียวเลนส่วนเลเวมายาอะกูเลียสีเดเดมายาส่วนเลเวเลนอะกูเลียสีเดเด น้องมีบ้าส่วนเลยตาดมีอากูสวยมีอากูเลยสีดลามาสิบละเอรีเฉยเมย์กูเลิกทาร์เรปีมูรีกะกองเนตตีมายาวหูตีกันนี้เฉยยาวไปส่วนน้อลูเรมาบาราวูปายเอล่ะสันนิมายาเลยมาบาราวูเลียวจ้าเลยมาบาราวูสวยมีเลยมาบาราวูยินไซมีร์เนาะกูเลิกทาร์เรมากองมูรีมียาเนตตีดูวิยาตีกันนี้เลยดูวิยาเลยงาบลูเลิกพูดะงาบลูเลิกพูดะ งานบรรลุลูกผู้ละที่สุดเนี่ยละตีตัวลูกเราเขายังมองยังยังไหนเอล่ะเอร่าจังยิ่งยิ่งมุ่งมั่นสิ่งเอรีปกุมยาดีบาปเจดเล่ตัวเรื่อยเวเวเนตียาเรเดเอร่าจังทุกตัวเซมยาลุยส่งลองเดน
ये जी दला मची उला ये जी रे निन्यो पो लो दला मले उला ऐरा मा बाधा डुए दादा ना डुए लो नहीं ने बोगु पिम हाबो हो डमला पन्ना बाया रो नाउ डकुगा रो दे बी द्वारे नाउ दुगड़ी बवा यावारे बे यावाले दुगड़ी बवा सुरा सी दला मची उला लुबियां पी ये दुगड़ी याव द्वारे ने पी द्वार ने पी ये बापी ले दुगड़ी ने सुरे बाय मा बे ने गुब्यो राले ထက်နဲ့ဒီပြောတာကိုကြီးကြော်လို့မန်နေလေးလို့ပြောတာဟုတ်ရလားအာရှင်မြတ်ဟုတ်တပြာကိုကြီးကြော်ဖြစ်သွားတာမလုံနဲ့ဟုတ်လားနော်အဲ့ဒီနတ်တွေဖြစ်ရင်အဲ့ဒါပြိတ္တာပုံနဲ့ရောက်သွားတယ်ဘယ်ပုံနဲ့ရောက်သွားပြိတ္တာပုံနဲ့ရောက်သွားတာအဲ့ဒါကြောင့်ဘာလူတလဲလို့ပြောရင်သူကတိဘဝလူပြန်ဖြစ်ဖို့လူတယ်နတ်ပြန်မှာဖြစ်ဖို့လူသလားမလို့ဘူးလားလူတယ်ကဲအလုံးပေါင်းလိုက်တော့ဘယ်နှမျိ
ကိုယ်အိမ်မဲ့ကိုပြန်ပြီးတော့ကြည့်ညီညွတ်အောင်နေတတ်တယ်ဆိုတာကတယောက်နဲ့တယောက်နားလည်မှုအပြည့်ရှိမှာဘာဖြစ်တာလဲညီညွတ်တာအဲ့ဒါမှမဟုတ်ရင်ညီညွတ်နိုင်ရလားမညီညွတ်နိုင်ဘူးအဲ့ဒါကြောင့်ဒုသူတော်စင်များ ရနေတဲ့လူဘဝအခိုက်အတန့်လေးမှာညီညီညွညွလေးနဲ့ကိုမိသားစုလေးတည်ထောင်လို့မရဘူးလားအေးကိုခုဆွန်းလောင်းသင်းလေးတွေတည်ထောင်လို့မရဘူးလားရတယ်အဲ့ဒါကြောင့်နေရာတကာမှာညီညွတ်မှုလိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်တရားကောင်းစီဘာပေးတာမျိုးဆက်တဲ့တို့ညီညွတ်ဖို့တဲ့ဗါတယ်လေအဲကျင့်သုံးစရာအရာများမှတ်မိရဲ့လား အဲ့ဒါဖြည်းဖြည်းနည်းနည်းမှအကုန်မှတ်မိအောင်ဒုသူတော်စင်များဒါကိုကိုကိုပြန်ပြီးတကယ်မှတ်မိမမှတ်မိတော့ပြန်စဉ်းစားဖို့နော်ဦးဇင်းတို့ကတော့ဟောပြီးပြန်မှာဒုသူတော်စင်တို့ရဲ့နှလုံးသားထဲမှာစာရှိနေဖို့အဲ့ဒီစာကိုဘဝထဲမှာတထက်ထဲသုံးဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ဒီနေ့ကြွားရောက်လာကြတယ်အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည် မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်နဲ့လည်းတွေ့နေတဲ့အခိုက်အတန့်မှာမိမိရဲ့ဘဝကိုတဆင့်နဲ့တဆင့်မြင့်အောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်တဲ့သူတော်ကောင်းများဖြစ်ကြကုန်ပြီ၍တပည့်တော်တို့သည်ဝိဘဝဒုရုနဲ့မဉ္ဇဏ်ဖုန်ဉဏ်နိဗ္ဗာန်တရားတော်မြတ်ကို ရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟူ၍ပေါင်းစုကတောင်းစုပတ္ထနာပြုလိုက်ကြကုန်ရသည်